She Bhikkhave Bodhipatthana Egede Patthana Nama She Dhammi Patthana Egede Patthana Nama She Tangi Patthana Egede Patthana Nama Ege Kho Patthana Nam Ego Vipago Hodi Cheta Chitamiro Paya Yarana Daya Yarana Danga Yarana Usvado Yarana Myadoma Jinyo Leda Ada Jado Bogorodi Amyazondo Niyama Udodi Adadi Mijava Vego Ido Shenobaya Hojadi Ni Amyazon Chibedo Payadaya Danga Yarana Donga Miva Siadamaro A Yodimyano Manyajo Yeshekuado Udo Gamu Suzuro Janagam Tadana Mamaga Poema Jimu Yue Savudiri Dama Bayman Roma Atama Jemya Saint Jema Amado Duda Boda Chudia Boe Yenenya Anepsin Deyaro Aluro Mingala Go Chanwe Duranya Jim Hoyaweza Biwa Jim Bando Jin Duranjin Atano Jin Yoga Budo Jin Dama Buda Duranjin Ido Yazwa Bansa Milo Abado Kudo Kamu Suzuro Jao Ate Shijin Sela Jin Kuya Jijin Hono Dezo Nyaminya Jijin Sashido Kanyo Mingla Pshabya Rune Yezo Nainja Gondi Dalim Shiyue Sadhya Medya Buddhya Naivan Chanda Dya Romya Dogu Myamau Byu Naino Myo Ganda Myo Ganda Mimya Pshanain Digo Pshese Ahambande Hidrane Nada Achinga Damanagada Uodada Dila Amariyami Shimbaya Virodi Orandranam Gesami Damandranam Gesami Bangandranam Gesami Dranagandam Banendagwa Shimbado Dilaro Yago Majo Maba Mabyao Majaya Ang Kam Win Swa Lun Yun Swa Kam Dei Ma Ipaya Didrane Nadaha Tinga Bodra Dilan Dhamantaru Gangadawa Abamadina Dambarita Shane Bora Nadra Ronatang Naya Chasene Do Koza Dagre Tandoya Shise de Kuni Dodrin Lagwe Uboni Nara Saguguni Sedimala Nase Sane Kamya Do Yawian Chipare Tadra Mamaga Wema Jimu Biro Sabudiri Dama Bayman Roma Chama Jemya Sin Jemba Abado Duda Buddha Deyawemya and Yenenya Deyawe Salim Biro Dama Buza Madi Lusingaro Yango Myo Vera Myo Ne Thousand Lande Jesus in Biba Mya Psijado Ute Udolala Window Amuta Biro Go into G Manina Makin Gigi Zen Yada Sedai Going like so Malala when Bonita Midanzuru Madi Elurone Dagua Jow Domula Jando Selena Simya Turozimya Bawin Biroma Shimba Abado Deyawema Yabodai Nitani Deyado Sule Kauzim Chip Mada Nayan Chapare, Hello Madame
လောကမှာအတုမရှိတဲ့မြတ်ဗုဒ္ဓဟာဘယ်လိုနေတော်မူသလဲဘာနဲ့ဆင်ញင်နှလုံးသွင်းပြီးတော့နေပါသလဲဆိုတာလေးကိုကြည်ညိုပြီးတော့မှတို့ပရိသတ်အပေါင်းတို့ဒီလည်းပဲတို့ရဲ့ဗုဒ္ဓနေထိုင်သလိုတို့လည်းနေထိုင်ရင်ကောင်းလေစွာလို့အဲဒီလိုကြည်ညိုနိုင်ရန်ပူဇော်နိုင်ရန်အတုယုနေနိုင်ရန်မြတ်ဗုဒ္ဓဤနေထိုင်နည်းတရားတော်ဆိုတဲ့တရားတော်ကိုမှတ်သားနာယူကြည်ညိုကြမှာဖြစ်ပါတယ်။အာလုံးရှိဥစွာနမောတတ္တဖြင့်ညီညာစွာရှိခိုးပူဇော်ရအောင်။နမောတတ္တသဝတောဟရတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမေနံပေမြမမင်းတို့ဤဝစင်ကိုယောဘုဇောသူကိုခန္တော်မူတိုင်းပေထသောသမ္မာသမ္ဗုဒ္ဓတ္တရွှေမဲဩသောရှိသမျှအလုံးစုံတို့ကိုဆရာမကုတရားမှုဉာဏ်ဖြင့်မိမိအလိုလိုကိုရောတိုင်းနာသိတော်မူတတ်ပေထသောဒါနဘဂဝါတော်ဘုန်းတော်၆ပါးသခင်တော်ဘုရားရှင်ကိုရောမြတ်အားမေယမကံတရားဟောတရားနာဖြစ်ပါကုန်သောထောတော်များစွာငါးခန္ဓာကိုသူငါသမုတ်အကျဉ်တို့ဤနမောကာယဝစီမနောအချီလည်းရဲ့ဣန္ဒြိညွလျောလက်ဆုံးမောကရှိခောပူဇောဟုမြောမံလျှောက်ကြောခြင်းသည်အတုဘဝတုကောင်းစွာမသွေဖြစ်ပါစေတည်းဗုဒ္ဓရှင်တော်မြတ်အားရှိခိုးပြီးတော့အနန္တစัจ java လာမှာနေတိုင်းသွားလာကြပါတဲ့အနန္တသတ္တဝါတွေကိုစိတ်နှပြဘေးရန်ကွာပါစေလူရန်အောင်မြင်နိုင်ကြပါစေလို့တို့ချုပ်မေတ္တာဖြန့်ဝေလိုက်ရအောင်လုံးစုံများစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဘုဗ္ဗယံပေဣစင်ဝေရေကြပါစေဧဝိမေတုတံဧကံသမယံဘဂဝါဣဇာနေငလေဝိရတိဣဇာနေငလဝနအတန္တေဒါတရာကောဘဂဝါဘေကုအာမန္တေတိဣဇာမံဘေကဝေဒေမတံပတိတံလိယိတုံနာမိကေနစီဥပသင်္ကမိတဘောအညတရပိဏပါဒာနိဟရကေနာဧကံသမယံကာရဝ၌ဘဂဝါဘုရားရှင်ကိုရောမြတ်သည်ဣဇာနေငလေဣဇာနေငလအမည်ရပါသောအရ၌ဣဇာနေငလဝနသန္တိဣဇာနေငလအမည်ရသောတုတ်ကြီးထဲမှာဝိရတိမြတ်တရွှင်ပြုံသရင်သုံးတော်မူစေဖြစ်ပါပေတည်းဘုရားရှင်တော်မြတ်ဗျာဣဇာနေငလအမည်ရပါသောတုတ်ကြီးမှာသရင်သုံးတော်မူစဉ်သံဃာတော်များစွာတို့ကိုမိန်ဝင်းတော်ချွေတော်မူလိုက်တာကဣဇာမံဘေကဝေဒေမတံပတိတံလိယိတုံခြေသားတို့ဝါရွန်သုံးလပတ်လုံးငါဗျာတပါးတဲ့အေးဆေးဆေးနေလို့တဲ့ဧကေနပိဏပါဒနိဟာရကေနသုံးဖို့ပေးမဲ့တပါးသောယဟန်ကိုထားပြီးတော့ကြံသောအာလုံးသော
Tagara Gamari, Begu, Begu Nide, Yedu to Udayama, Pumio Gwin, Mayaba, Yellow, Kauzo Amadui, Benjaro, Mulai Babe, the D. Bora Zenobia, Esaningala Doma, Warundona, Drindozin Swambo Bime, Yandavama Jano Yamni, Tagaragamari, Alo, Yinduma, Didonama, Pumio Gwin Mayabu, Elilo May Mido, Tangaroria Le Simia. ကောင်းလာပါပြီဗျာလို့ဒီလိုဝန်ခံပြီးတော့မှဗုဒ္ဓရှင်တော်ဘုရားကိုရှ िख ောပြီးတော့ကိုယ်နေရာလေးနဲ့ကိုနေကြပါပြီဗုဒ္ဓရှင်တော်ဘုရားသည်တပါးတည်းဝါရွန်3 လနေတော်မူခဲ့ပါတယ်ဒီနေရာလေးမှာဗုဒ္ဓရဲ့နေ့စဉ်ကိစ္စဆိုတာလေးကိုအချင်းချုပ်ပြောပါမယ်ဗုဒ္ဓရဲ့နေ့စဉ်ပြုလုပ်တဲ့ကိစ္စဟာအချင်းချုပ်5 မျိုးရှိပါတယ်အချင်းချုပ်ဘယ်နှမျိုးပါလဲ5 မျိုးပါဗျာမနေ့အိယာထညနာသစ်တော်မူပြီးတော့စွမ်းခံကြွလံခရီတေလျောက်မှာစွမ်းတကားစွမ်းအမာရီတရားဟောလို့သောကပရိဒေဝတွေ့ကြကြုံကြတဲ့ပုဂ္ဂိုလ်တွေဟောကြားလို့ကျောင်းတော်ပြန်ဆုံးဖုံးပေးဆုံးဖုံပေးသည့်အထိပေးပြီးသည့်အထိဘုရားရှင်ကိုရောမြတ်ကဆောင်းတော်မူတန်ဃာတော်တွေဆုံးဖုံပေးပြီးလို့စေကြောတန်ရှင်းပြီးလို့ကိုနိယကိုဌာနပြန်ပြီးတော့အေးစေစေနေကြတဲ့အချိန်အထိရှင်တော်ဘုရားဟာမိမိရဲ့ခန္ဓာကုဋိကိုမကြွရပါဘူးအာလုံးကိစ္စတွေပြီးသွားပြီမနက်ပိုင်း12 နာရီလောက်ထိုးလို့ကိစ္စပြီးသွားပြီဆိုတော့ခန္ဓာကုဋိတော်ထဲမှာခိတ္တသတင်းသုံးအဲ့ဒီအခိုက်အတန့်လေးမှာရှင်တော်ဘုရားကခြေသားတို့မမေ့ကြနဲ့ဆိုတဲ့နေ့စဉ်ဩဝါဒကိုလည်းပဲဟောကြားပါတယ်။ဘာဩဝါဒပါလဲ။နေ့စဉ်ဩဝါဒပါဗျာ။သားတို့သမီးတို့ကိုအမေတို့အဖေတို့ကနေ့စဉ်စာကြိုးစားဖို့နေ့စဉ်ကျမ်းမာရေးကောင်းအောင်နေဖို့စသည်အားဖြင့်နေ့စဉ်ဆုံးမသလိုဗုဒ္ဓဟာလည်းပဲနေ့စဉ်ဆုံးခံပြန်ဆုံးဖုံးပေးပြီးတဲ့ယဟန်တော်တွေကိုဆုံးမတဲ့ဩဝါဒလေးရလေနေ့စဉ်အချင်းချုပ်ကလေးပို့ဆိုလိုက်ရအောင်ဖယားဖြစ်ရာခေအခါလွန်စွာရခဲ့သည်သာသနာတွင်လူဖြစ်ခြင်းလွန်မြင့်ရခဲ့သည်ယရဏသုံးတံယုံကြည်ရန်အမှန်ခဲရင်သည်သာသနာဝင်ထံရှင်ယံရှင်မြန်ဝိပုခဲရင်သည်နိဗ္ဗာန်ရောက်ရန်တရားမှန်ဧကံကျင့်ဖို့ခဲရင်သည်ရခဲ့တဲ့ခဲရင်တဲ့တရား5 မျိုးကိုလည်းနေ့စဉ်ဆုံးမပါတယ်ကိုနေရာကိုဌာနပြန်ကြွားကြပြီဆိုတော့ရှင်တော်ဗုဒ္ဓကခန္ဓာကုတိတဲ့ခိတ္တနာကိုသံဃာတော်များ12 နာရီခွဲတစ်ချက်လောက်ထိုးလို့ငြိမ်သက်ရာကနေပြီးတော့တပါးနဲ့တပါးထားကြကြွလာကြတော့ဘုရားထံရောက်လာဘုရားကကမ္မထံနေသင်္ဃအာနာပါနာကိုရှုသင်္ဃ32ခွေဒါနအတုပရှုသင်္ဃတော့ဓကမ္မထံသင်္ဃဝေဒနာကမ္မထံစသည်ဖြင့်ပုဂ္ဂိုလ်တွေတတ္တဝါတွေရဲ့ဇယိုက်ကိုကြည့်ပြီးတော့ကမ္မထံပေးတော်မူလိုက်ပါတယ်။နောက်ညနေချမ်းအချိန်ရောက်လာတော့တရားအားထုတ်လို့ပြန်လာကြတော့တပည့်တော်ကတော့ဗာတရားရတယ်ဗျာတပည့်တော်ကတော့ဒီလိုလေးဖြစ်လို့ဗျာလို့ဒီလိုမေးကြလျှောက်ထားကြတယ်ဖြေကြတရားဓမ္မတွေကလည်းညနေ9 နာရီ6 နာရီဆိုတော့လုပ်ငန်းကံတွေပြီးလာတော့အနာတပိန်တို့ဝိသကာတို့ကောသလမင်းတို့
ညနေခင်းအချိန်ဘုရားထံလာရောက်တရားနာတရားပွဲကြီးပြီးသွားပြီဆိုတော့တော်တော်လေးမိုးကလည်းချုပ်သွားတော့ဒါညာဥယံရောက်လာတယ်အဲ့တော့ညာဥယံပိုင်းမှာလည်းညာဥယံယခုလိုအချိန်ပေါ့6နာရီ9နာရီ10နာရီလောက်ညာဥယံတရားပွဲလဲယဟန်တော်တွေကိုဟောကြားပြီးတော့ညာဥယံပြီးသွားအဲ့တော့ယခုပြောလိုက်တဲ့ကိစ္စတွေမှာမနေ့အာယုန်တဲ့ယန္နာသစ်တော်မူပြီးကနေနေ့လယ်12နာရီအတွင်းကိုပုရိဗတ္တကိစ္စဆုံးဖုံးပေးရမယ်ကိစ္စလို့ဒီလိုဆိုလိုပါတယ်နောက်12နာရီလောက်ကနေ9နာရီ6နာရီလောက်အထိကျတော့ဆွမ်းစားပြီးတဲ့ကိစ္စနေ့လယ်ချမ်းကိစ္စမနေ့ပိုင်းကိစ္စနေ့လယ်ခင်းကိစ္စအဲ့ဒီကိစ္စ2မျိုးကိုညကိုယံ300နဲ့ပေါင်းအောင်မှာပေါ့ပထမယံမေဇိမယံသကောင်ယံလို့ယံဘယ်နှမျိုးပါလဲယခုရောက်နေတာကတော့ဒါပထမယံပေါ့ဘာယံပါလဲဒီပထမယံမှာတော့ရသောအဖြစ်ကျောင်းထဲမှာသတင်းသုံးတော်မူကြတဲ့သံဃာတော်တွေကိုတရားဟောတရားပြဆုံးမဩဝါဒတွေပေးတချို့တရားဓမ္မတွေရဝေးရွာဝေးရောက်လာတဲ့ပုဂ္ဂိုလ်တွေလည်းဒီတရားပွဲမှာတချို့တဝက်ပါမှာပါပဲပထမယံပြီးသွားပြီဆိုတော့သကောင်ယံရောက်လာပြီဘယ်ယံမှာလဲပန်းကောင်ယံအချိန်ကြတော့ယဟန်တော်တွေလည်းပဲကိုနေရာကိုဒေသဇံဝင်စားတဲ့ပုဂ္ဂိုလ်ဇံဝင်စားအေးစေးစေးနေတဲ့ပုဂ္ဂိုလ်လည်းနေကျိတ်ဆက်လို့သောပုဂ္ဂိုလ်လည်းကျိတ်ဆက်သွားပြီအဲ့ဒီအချိန်မှာဘုရားရှင်ကိုယ်တော်မြတ်ကခန္ဓာကုတိတော်တဲ့ဝင်သွားအိန္ဒိယဘုရားသွားဘူးတဲ့ပုဂ္ဂိုလ်များတွေ့မှာပေါ့သာဝတိမြို့ခန္ဓာကုတိကျောင်းတော်ရာဆိုပြီးတော့အလူအယက်မိထွန်းပူဇော်ကြတဲ့နေရာလေးပေါ့နော်အဲ့ဒါဘာလို့ခေါ်မလဲခန္ဓာကုတိအခုဒီဗုဒ္ဓသတင်းသုံးတဲ့ခေါင်းရင်ပိုင်းကနေရာဗုဒ္ဓရုပ်ပွားသတင်းသုံးနေတဲ့နေရာကိုဘာလို့ခေါ်မလဲအဲ့ဒီခန္ဓာကုတိမှာဗုဒ္ဓဝင်တော်မူသွားတော့ဂျက်ထိုးထားလိုက်ဂျက်ထိုးထားလိုက်တော့လူသားတွေအလုံးနဲ့ဘာဖြစ်သွားလဲအဆက်ပြတ်သွားတော့တော့ညီတော်အာနန္ဒာကတော့မိတော်ကြီးကင်ပြီးတော့အဲ့ဒီခန္ဓာကုတိကိုတညာလုံးနိဗ္ဗာန်လှဲ့နေတာဘုရားကများလိုအပ်လို့ခေါ်လို့ရှိရင်မနှိုးမှမသိမှကြောက်လို့သူကမိတ်ဖဲနဲ့တဲ့ပတ်နေတော့ညနေသံဃာမှာတရားဟောတဲ့တရားတွေလည်းသူသိမနေဘူးလားသိပါပါဗျာယခုစရောကြီးတွေနန်းလိုက်တဲ့ပုဂ္ဂိုလ်တွေလို့ပေါ့နာမည်ကျော်တဲ့သီတကုစရောကြီးတို့ပါမောက္ခကျော်စရောကြီးတို့အဲ့လိုစရောကြီးတွေနန်းအနိကလိုက်နေရတဲ့ပုဂ္ဂိုလ်ကြီးတွေစရောကြီးတွေဟောတဲ့ပြောတဲ့ဆုံးမတဲ့အမှုရာတွေတရားတွေအားလုံးမသိရပြီဘူးလားသိရပါဗျာအခုလဲညီတော်အာနန္ဒာကနေ့လယ်ပိုင်းမှာဟောတဲ့တရားတွေညလူသားတွေနဲ့အဆက်ပြလိုက်တော့ဘောင်ဝင်စัจ java လာနတ်မြမာတွေအလူအယက်လာပြီးတော့ဖူးမြော်ကြပောက္ခာပြဒနာမေးကြတော့ဒေဝတာတန်ယောဆိုတာနတ်တွေကြီးတိုင်းမေးကြဖြေကြတဲ့ဗြဟ္မဏတန်ယောတို့ဆိုတာရှိပါတယ်ဒီတရားတွေကိုတော့ညီတော်အာနန္ဒာကဘေးကနေနားထောင်တော့အကုန်အလွတ်ရအဲ့တော့သကောင်ယံကလည်းဒါနေ့စဉ်ပြုရတဲ့ကိစ္စတရက်ပြုရတာလားနေ့စဉ်လားနေ့စဉ်ပါဗျာအဲ့တော့သကောင်ယံကြော်သွားတော့သကောင်ကြော်တဲ့အယံကိုတတ္တိယအယံပစ္စည်းမယံလို့ခေါ်ပါတယ်တန်ကောင်ယံကြော်သွားတော့ဘာယံပါလဲအဲ့ဒီပစ္စည်းမယံကိုသုံးပုံပုံမယ်ဥမာတနာရီလောက်ကနေ4နာရီလောက်အဲ့ဒီဝိညာဉ်လောက်ကိုသုံးပုံပုံလိုက်တော့တပုံကတော့ရှင်တော်ဘုရားဈေးညံလျှောက်တော်မူတယ်မနက်ကနေသကောင်ကျော်အထိကိစ္စတွေဆောင်ရွက်နေရတော့တတ္တဝါတွေဟောပြောနေရတော့ညောင်းညတော်မူတာကိုပြေပြောက်ဖို့ဆိုပြီးတော့အဲ့ဒီပစ္စည်းမယံသုံးပုံပုံတပုံကိုမလုပ်တဲ့ဈေးညံလျှောက်အဲ့ဒီတပုံကိုတော့ခဏလေးညာဘက်ကိုလျှောင်းပြီးတော့ခဏသာလျှောင်းလိုက်လျှောင်းပြီးတာနဲ့တပြိုင်နက်ကြံတဲ့တပုံကိုတော့ထတော်မူပြီးတော့
ဒီနေ့မြည်သူကိုဟောရမလဲဘာတရားနဲ့ဟောမလဲပဒါဇာရီတို့လိုညာတော်တဲ့တွေ့လာရင်သောကအေးချောင်းတရားဟောမယ်တန်တတိမဟာမကြီးတို့လိုပရိဒေဝမိတွေဒေါမနတမိတွေတောက်လောင်းနေဒီတရားဟောမယ်အစီအစဉ်တွေကိုပစ္စည်းမယံရဲ့တတ္တိယအပိုင်းမှာအားလုံးပြီးသွားပြီပြီးသွားမှခန္ဓာကုတ္တိချက်ကိုဖွင့်လိုက်တော့အယံနဲ့ဘဒုဝစောင့်နေတယ်အဲ့တော့ညီတော်အာနန္ဒာကမျက်နှာသစ်တော်ကြီးကပ်ပါတယ်အဲ့တော့မေးစရာမောဗုဒ္ဓမှာခင်ဗျားတို့ကြောက်တော့လို့မျက်နှာမှာအာပုပ်စည်းတွေပေးလို့မျက်ကြီးတွေပေးလို့မျက်နှာသိရတာလားလို့မေးဖို့မလိုပေဘူးလားလိုပါတယ်ဗျာဗုဒ္ဓမျက်နှာသစ်တာဟာဗုဒ္ဓအတွက်မဟုတ်ပါဘူးတဲ့မျက်နှာသစ်တော်ကြီးကိုကတ်တဲ့အလူရှင်ပုဂ္ဂိုလ်တွေညီတော်အာနန္ဒာတို့တချို့မျက်နှာသစ်တော်ကြီးလာကတ်တဲ့ပုဂ္ဂိုလ်တွေသူတို့ကုသိုလ်ရဖို့အတွက်မျက်နှာသစ်ပေးတာဘုရားတို့ကျတော့မျက်နှာသစ်တာဘာအတွက်သစ်တယ်ဗုဒ္ဓမျက်နှာသစ်တာကအလူရှင်တွေကုသိုလ်ရဖို့ကြွာမသွားဘူးလားကြွာသွားပါဗျာဒါဆိုရင်တနေ့သာဗုဒ္ဓပြုလုပ်တဲ့ကိစ္စဟာဘယ်နှမျိုးတော့မနေ့ပိုင်းမှာအာယုန်တက်ကနေ12နာရီအထိပြုရမယ်နာနဲ့ခင်ပုရိပတ္တကိစ္စသွန်မဖုံပေးပြီးပြုရတဲ့ကိစ္စသွန်ဖုံပေးပြီးပြုရတဲ့ကိစ္စဒါကနှစ်ကိစ္စညကိုသုံးပုံလိုက်တော့ပထမယံဒုတိယယံတတိယယံတတိယယံကိုလည်းသုံးပုံနဲ့တတိယယံလေးသုံးပုံတပုံကဘာလို့တဲ့ဈေးညံကြွတယ်နောက်တပုံကခဏသာလျောင်းတယ်တတိယတပုံကဩဃတလောကကြီးမှာချွတ်ထိုက်တဲ့ပုဂ္ဂိုလ်တွေနှလုံးသားတွေစိတ်တွေကိုကြည်တော်မူတယ်ဒီပုဂ္ဂိုလ်ဘယ်လိုတရားဟောရင်ကောင်းမလဲဒီပုဂ္ဂိုလ်ဒီတတဝါအာတရားနဲ့သိလျော်မလဲလို့စဉ်းစားတော်မူတာမဟာကရုဏာသမ္ပါပတ်ဖြန့်တော်မူတာကတစ်ချိန်ဆိုတော့နေ့စဉ်နဲ့အများကိစ္စဘယ်နှမျိုးဆောင်ရွက်တယ်၅မျိုးပါဗျာရှားတယ်မှာတရားပွဲမှာလူရိယသာဓုခေါ်တဲ့အချိန်ဒုံမဟုတ်စကုမကုလေးတွေပေါ်အားသွားတဲ့အချိန်တိုင်းဒီကိစ္စ၅မျိုးဆောင်ရွက်တာမဟုတ်တဲ့အချိန်တွေမှာဘာနဲ့နေသလဲဆိုတာလေးစိတ်ဝင်စားဖို့မလိုအပ်ပေဘူးလားလိုအပ်ပါတယ်ဗျာရှင်သာจิตသမီးတို့ငါဘုရားသည်ဝါတွင်သုံးလညီသူတဦးတယောက်မှမတွေ့လို့မမြင်လို့ပါပဲနဲ့ယဟန်တပါးကိုသာလျင်သွန်းပို့စေပြီးတော့အေးစေးစေးနေတော်မူမယ်ဒါလည်းအဲ့ဒီဝါတွင်မှာကျွတ်ထိုက်တဲ့ပုဂ္ဂိုလ်မမြင်တဲ့အတွက်ရှင်တော်ဗုဒ္ဓဟာတပါးတည်းဘာလို့တဲ့သရင်သုံးတာဝါလည်းကျွတ်သွားရောသံဃာတော်တွေကအလူအယက်လာဖူးကြတာကိုအဲ့လိုလာဖူးကြတော့ဘုရားကမိန့်တဲ့ခြေသားတော်သင်တို့မြန်တကယ်လို့ဟောဘုရားလက်ထက်ကလည်းဘုရားထက်စောပြီးတော့ဗြဟ္မဏဝါဒယူရှိကြတဲ့ပုရဏကတ္တပါတို့မဂ္ဂလိဂောသာလာတို့နိခန္ဓနာတဗုဒ္ဓစတဲ့ဒိဋ္ဌိဆရာကြီးတွေဘာသာရေးခေါင်းဆောင်အမိခံတဲ့ပုဂ္ဂိုလ်ကြီးတွေမရှိပေဘူးလားရှိပါဗျာသူတို့ရဲ့တပည့်တာဝကတွေကတကယ်လူများသင်တို့ကိုမေးကြလိမ့်မယ်သင်တို့ရဲ့ဆရာဘုရားဟာပြီးခဲ့တဲ့ဝါက3လလုံးတပါးတည်းနေတယ်ဆိုတော့ဘယ်လိုများလုပ်နေသလဲဘာနဲ့နေသလဲဒီလိုမေးကောင်းမေးကြလိမ့်မယ်အဲဒီလိုမေးမယ်ဆိုရင်မေးလာတဲ့ပုဂ္ဂိုလ်တွေကိုသင်တို့တွေကတို့ရဲ့ဆရာတဆူဖြစ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်သည်အာနာပါနသမာဓိနာအာနာပါနဖလသမပဖြင့်တရင်သောတော်မူနေတယ်လို့ဖြေဆိုလိုက်ကြပါလို့ကောင်းစွာမသွေမိန်ကြတော်မူလိုက်ပါပေသတည်းယဟိတံဘေကဝေသမ္မာဝရမာနောဝရေယအရိယဝိဟာရောတိပိဗျမ
Viharo Dibi, Tadagata Viharo Dibi, Anapana Tamadi, Anapana Tati Tamadi, Tamavarama no Vareya, Ariya Viharo Dibi, Jamana Viharo Dibi, Tadagata Viharo Dibi, Chedaro. Neni Tom Yogo, they know Mahobjame. Neni Benamio Valley. Navade Aria Roya Neni Navade Navane Jamana Roya Neni Navanega Navandong Tatagada Roya Neni Navadonga Tatagada Zuraga Payago Mura Babe. I don't Yamalu Pianlido Navade Aria Suraga Kilita Pusin Duroya Nini Kilita Pusin Duroya Nini Now Miando Jamaroya Nini Payashin Doya Nini Nini Benamuale Adi Nini Damyone Yezum no Nejingo Yobya Zamba Dilo Mela Mesoyim Anapana Tati Tamari Golalium, Shijaba, look, goes on Madwe, Benjaro, Mulai Babe, the D. Anapana Tamadigo, Poda Senoviaga, Nini Benamune, Chimuno Mure. Bali Lubelubio me, Aria Roya Neni, Jamana Roya Neni, Tatagada Vihara, Payashin Roya Neni, Neni Benamio Valley. I don't know you a Jenny Valley Chenny in Drogano, Anapana Jao, Manaza Bebshidwa Valley, I don't, Anapana, Nenigo, Shino Bodaha, Domune, Chimune, Tilole. Mada Biro Payajin Gorom Yaha Payam Mapsimi, Payalong Bawa Garega, later Menda, Talada, Yurega, Anabana, Batamaza Yao, Mendigaula, Leche Mavale, Leto Mingala Jimbare, Beche Male, Vivian Dorodana, Mediani, Leto Mingala Jimbare, so with the Vivian Yema, Anabana, Batamaza Yao, Mashuga Ula, Mendiga Ula, now Nasa Gone, Ayo Dotra Domu, Dogana Zaria, Jensen, Chamne, Jem Bilo, Bigan, Nilema. Did Dogana Zaria Jensen, Doro Jetanabe? Did Jensen, Machino Vene, Lela Lansing, Light of Me. Balancing like that. Chowne Piebo, say, Wingy and Lumave, Dogana Zaria, Jizing, Machino Vene, Duzada, you are daily nego, Mamma Songan Juare, Songbong Bede, Yemo Chure, Lanshaude, Anabana, Shure, Zoro, Adairi, Thousand Nabando, Yajamia, Jiru, Lacanaria, Bowman, Shemalaula. Ava Jizzy, Sway Valley, Messima Badibada, Anabanago, Ella Jenidabo. Payabia Megazonavini, Manaji, Sholo, Bianoare, Jamal, Anabana, Sroda Zaya on Shubido. Elinya, Batama Yama, Bobi Niwada Yano, Judia Yamaro, Deva Saku Yano, Tadia, the Gonjo Maro. Adavakaya, Dijanego, Anabana, Srodas and the Marigo, Chicken, Miroma, Palodo Mure, Yashido Mure, Shumado Mure, Tajam, Anabana, Srodas and the Madi, Paladama Baha, Payashin Doye, Neta Nidiaro, Chinulu Yavare, Payashin Doye, Neta Ni, Waron Lama. Oda Genovia Bane, Netherlando, me, Benujime Anabana, Palatama Babs, Nida Joja Mo, Southern Biota, Gisa, Mamio
တိုက်ရိုက်ဆောင်ရွက်တဲ့အချိန်မှအပလွတ်နေတဲ့အချိန်လေးတွေမှာဘာနဲ့သတင်းသုံးတော်မူတယ်အာနာပါနာဖလသမပတ်နဲ့နေတော်မူတာလို့ဒီလိုသိရပါတယ်နောက်ဘုရားဖြစ်သွားပြီဆိုတဲ့အခါကျတော့အာနာပါနသံယုတ်တို့အာနာပါနသတိပဋ္ဌာန်တို့ကျဲကျဲပြန့်ပြန့်ဟောကြားပါတယ်အဲ့တော့သတိပဋ္ဌာန်ပြောကြည့်ပါသတိပဋ္ဌာန်ပါဠိကိုလှမ်းကြည့်လိုက်ရင်တတိလေးနဲ့ပဋ္ဌာန်ဆိုတာလေးနဲ့မတွေ့ရဘူးလားတွေ့ရပါတယ်သူရဲ့အဓိပ္ပာယ်လေးကိုတိတိကျကျလေးပြောပြပါဆိုရင်တတိဆိုတာကအာယုံကိုအမှတ်ရခြင်းတတိဆိုတာအာယုံကိုအမှတ်ရခြင်းပဋ္ဌာန်ဆိုတာကအာယုံ၌ကပ်၍တည်ခြင်းပဋ္ဌာန်ဆိုတာကအာယုံ၌ကပ်၍တည်ခြင်းပါအဲ့ဒီအာယုန်တွေကဘာတွေလဲလို့မေးရင်ဇီဝရေးအာယုန်လားသာသမီအာယုန်လားလောကီအာယုန်လားကာမဂုဏ်အာယုန်တွေလားဆိုတော့မဟုတ်ပါဘူးကာယဝေဒနာစိတ်ဓမ္မအာယုန်တွေကဘာပါလဲအဲ့ဒီအာယုန်၄ပါးကိုယ်နဲ့သိလျော်တဲ့အာယုန်တစ်ပါးပါးမှကပ်ပြီးတော့တည်နေရင်ကိုယ်တဏ္ဍာမှာဘာတွေဖြစ်နေတယ်တတိပဋ္ဌာန်ဖြစ်နေတယ်ကပ်ပြီးတော့မတည်ရင်တော့တတိပဋ္ဌာန်မဖြစ်ဘူးပေါ့ဥပမာသားငယ်လေးသမီးငယ်လေးက6လသား9လသားအမေရခွင်နဲ့ဝေးနေတယ်အမေနှုတ်ကြိုနဲ့ဝေးနေရင်အမေနှုတ်ဆိုလို့ရပါမလားအမေနှုတ်ဆိုခြင်းရင်အမေရခွင်နဲ့နီးနီးကပ်ကပ်မနေရပါဘူးလားမရပါဘူးဗျာအမေရဲ့နှုတ်ကြိုကကာယဝေဒနာစိတ်ဓမ္မလို့ဆိုတဲ့အာယုံလေးနဲ့ဥပမာပေးရအောင်ကာယဝေဒနာစိတ်ဓမ္မဆိုတဲ့အာယုံကဘာနဲ့တူတယ်မေ့နှိုးကြုံနဲ့တူရတာပေါ့သားငယ်သမီးငယ်လေးဟာတတိနဲ့တူတယ်သားငယ်သမီးငယ်ဟာတတိနဲ့တူပါတယ်တတိနဲ့တူတဲ့သားငယ်သမီးငယ်သည်အမေ့နှိုးကြုံနှမ်းမှနိကမ္မသာလျင်နှိုးကြုံရဲ့အရာသာကိုတောက်သုံးရစားမြေပါမှာဖြစ်တယ်လို့ကာယဝေဒနာစိတ်ဓမ္မလို့ခေါ်တဲ့ဒီအာယုံ၄ပါးမှကပ်ပြီးတော့ဒီမှသာလျင်တတိပဋ္ဌာန်ဖြစ်မယ်ကပ်ပြီးမတည်ရင်တတိပဋ္ဌာန်ဖြစ်ပါမလားဘုမကောကကာယရုပ်ကိုရှုနေတယ်ဝေဒနာရှုနေတယ်စိတ်ကိုရှုနေတယ်ဓမ္မရှုနေတယ်ရှုတော့ရှုနေတယ်တတိယကိုယ်နမ်းမှမရှိဘူးဟိုရောက်တယောက်ရောက်နေတယ်ဆိုရင်တတိပဋ္ဌာန်ဖြစ်ပါမလားမဖြစ်နိုင်ဘူးဒါကြောင့်တတိပဋ္ဌာန်ကိုပြောပြပါဆိုရင်သူရဲ့မူရင်းအဓိပ္ပာယ်ဘယ်လိုပြောမလဲအာယုန်၌ကပ်၍တည်ခြင်းပြောကြည့်ပါအာယုန်၌ကပ်၍တည်ပါဆိုကြည့်အောင်ကာယဝေဒနာစိတ်ဓမ္မာဟောရာရှုမှတ်ပါကာယဝေဒနာစိတ်ဓမ္မာဟောရာရှုမှတ်ပါဘောရာရှုလျင်နိဗ္ဗာန်မြင်ကင်းစင်ဒိဋ္ဌိကွာအဲ့၄မျိုးကိုရှင်တော်ဗုဒ္ဓကကာယေကာယ ानु ပတိဝိဟရတိဝေဒနာသူဝေဒနာ ानु ပတိဝိဟရတိစိတ်တေစိတ် ानु ပတိဝိဟရတိဓမ္မေသူဓမ္မ ानु ပတိဝိဟရတိရှုရမယ့်ရှုွက်အာယုံ၄မျိုးကိုပါဠိတော်မှာရှင်တော်ဗုဒ္ဓကတိုက်ရိုက်ဟောပါတယ်သူတော်ကောင်းတို့လည်းဒီပါဠိတော်လေးသာသနာနဲ့တွေ့တုံကိုယ့်ရဲ့နှလုံးသားထဲမှာဆိုဘူးသွားအောင်ကိန်းသွားအောင်ဆိုကြည့်လိုက်ပါကာယေကာယ ानु ပတိဝိဟရတိယောအပေါင်း၌ယောအပေါင်းကိုအဖန်မှရှု၍နေရမည်ဝေဒနာသူဝေဒနာ ानु ပတိဝိဟရတိဝေဒနာတို့၌ဝေဒနာကိုအဖန်မှရှု၍နေရမည်စိတ်တေစိတ် ानु ပတိဝိဟရတိစိတ်၌
စိတ်ကိုအမှန်မှန်ရှိ၍နေရမည်ဓမ္မေတုဓမ္မာနုပတိဝိဟရတိဓမ္မတို့၌ဓမ္မကိုအမှန်မှန်ရှိ၍နေရမည်ရှိရမယ့်ရှိခွက်အာယုံဘယ်နှမျိုးပါလဲနံပါတ်1ကအဲ့ကာယ ानु ပတ္တနေကိုလည်းဗုဒ္ဓက14မျိုးဖြာပြီးတော့ဟောကြားပါတယ်နံပါတ်1အာနာပါနာနံပါတ်1ဘာပါလဲအာနာပါနာနံပါတ်2ကဣရိယာပထလို့ခေါ်တယ်နံပါတ်3ကသံပဇိညနံပါတ်4ကပฏิကူလမနတိကာရနံပါတ်5ကဓကမထံနံပါတ်6ကနေနံပါတ်14အထိသောတံမှာရှုရမယ်ဤက9မျိုးပေါင်းလိုက်တော့14ပါနောက်ဝေဒနာကလည်းကောင်းတာခံစားတာမကောင်းတာခံစားတာအလယ်လက်ခံစားတာအဖြစ်ကျဲကျဲပြန့်ပြန့်ဟောပါတယ်အဲဒီတော့ဒီ4မျိုးကိုကောက်ချက်ချလိုက်တော့နံပါတ်1ကယုတ်ကမထံနံပါတ်1ကဘာကမထံယုတ်ကမထံပါနံပါတ်2နဲ့နံပါတ်3တို့ကတော့နာမ်ကမထံတဲ့နံပါတ်2နဲ့နံပါတ်3ကနာမ်ကမထံပါနံပါတ်4ဖြစ်တဲ့ဓမ္မာနုပဒနာကယုတ်နံရောတဲ့ကမထံနံပါတ်4ဟာယုတ်နံရောတဲ့ကမထံပါနာပြည်မြမပြည်မှာနာကမထံနဲ့ထင်ရှားပါတော့လည်းပဲလူပြည်လူလောကမှာလူသားတို့အတွက်ယုတ်ကမထံကပို့ပြီးတော့ထင်ရှားပါတယ်ဒါကြောင့်ယုတ်ကမထံကိုပထမစပြီးတော့ရှုဖို့မလိုအပ်ပေဘူးလားယုတ်ကမထံတွေကစောစောက14မျိုးမပြောခဲ့ဘူးလားထွက်လေဝင်လေရှုတဲ့အာနာပါနသွားတာလာတာလမ်းလျှောက်တာဣရိယာပထဝိဒါသနာစားတာတောက်တာကျင်ကြီးစွန့်တာကျင်ငယ်စွန့်တာစတဲ့သံပဇိညာဆံပြားနဲ့ခြေပြားအထိ32ခွက်ဌာနကိုရှုတဲ့ပฏิကူလမနတိကာရပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါရှုွယ်သောတံမှာရှုွက်က9မျိုး14မျိုးကိုပါကမထံလို့ပြောမယ်ယုတ်ကမထံပါကမထံမှာလေယုတ်ကမထံဒါကြောင့်ခင်ဗျားတို့ကျွတ်တို့ရဲ့လူပြည်လူလောကမှာဘယ်ကမထံကိုစပြီးတော့ရှုသင့်တယ်ယုတ်ကမထံစကြည့်ပါဘာကြောင့်ပါလဲယုတ်ကထင်ရှားပြီးတော့နာမ်ကမထင်ရှားလို့နာမ်ကမထံတော်တွင်လည်းပဲဝေဒနာကမထံကပေါ်ပြီးတော့ထင်ရှားတဲ့အတွက်မိမိရဲ့တဏ္ဍာမှာကောင်းတာခံစားရင်ငါရဲ့တဏ္ဍာမှာဒုက္ခဝေဒနာတွေဖြစ်တဲ့တဏှာမဖြစ်ရအောင်တတိနဲ့ထိမ့်မှာကိုယ့်ရဲ့တဏ္ဍာမှာဒုက္ခဝေဒနာတွေဖြစ်လာရင်လည်းပဲဒေါသမထွက်ရလေအောင်တတိနဲ့ထိမ့်ဒါကဝေဒနာကမထံအဲ့တော့ဝေဒနာတွေပေါ်လာတော့ကောင်းတာတွေ့ရင်လည်းကောင်းလိုက်တာချစ်သူခင်သူနဲ့တွေ့ပြန်တော့လဲသောမနတဝေဒနာတွေတဏှာလောဘတွေဖြစ်သွားသည့်အထိမခံစားရဘူးလားမကောင်းတဲ့ဝေဒနာတွေစိတ်ညစ်တဲ့ဝေဒနာတွေတွေ့ပြန်တော့လည်းပဲပဒါဇာရီတို့လိုသံသတိမဟာမကြီးတို့လိုယူသွားတဲ့အထိမခံစားရပြီဘူးလားဒါကြောင့်နာကမ္မထံတို့တွင်ဘယ်ကမ္မထံသည်အထင်ရှားဆုံးလို့နာဆိုတာကဝေဒနာရဲ့စိတ်ရဲ့ဓမ္မဓမ္မတော့ယုံနဲ့ရောတာထားပါတော့ဝေဒနာနဲ့စိတ်ပေါ့ဖတ်တာတော့သိညာတော့အဲ့လိုနာကမ္မထံတို့တွင်ဘယ်ကမ္မထံသည်အထင်ရှားဆုံးလို့အဲ့ဒီလိုအကျိုးအကြောင်းတွေယခုဆရာတော်ပြောခဲ့တဲ့စကားလုံးတွေကဆရာတော်ရဲ့စိတ်ကူးမဟုတ်ပါဘူးဒီကနေ့ကမဟာဝကပါဠိတော်သက္ကပညာသုံးမှာတရားမင်းကြီးအားကျဲကျဲပြန့်ပြန့်ဟောထားတဲ့သက္ကပညာသုံးအဖွင့်နေမှာယခုပြောတဲ့အဓိပ္ပာယ်တွေပါပါတယ်အဲ့ဒါကြောင့်မို့လို့ခင်ဗျားတို့ကျောက်တို့တွေအလုံးသောလူဘုံလူလောကလူသားတွေဟာပထမဆုံးဘယ်ကမ္မထံကိုစတင်တိုက်တဲ့ယုတ်ကမ္မထံယုတ်ကမ္မထံ14ပါးထဲမှာလည်းပဲနံပါတ်1ကိုဗုဒ္ဓကဘယ်ကမ္မထံကိုစဟောတယ်အာနာပါနာဒါကြောင့်အာနာပါနာဟာယနေ့
ဗုဒ္ဓဘာသာနိုင်ငံတွေမှာတော်တော်ထင်ရှားလာပါတယ်။ဘာကြောင့်လဲဆိုတော့ရှေးတုန်းကတော့သိပ္ပံမထွန်းကားခင်ကတော့ဓမ္မဂရိကစရောတွေဟောမှပြောမှသိကြရတာများပါတယ်ဒီခေတ်ဒီကကြတော့ဘာသာရေးလိုက်စားတဲ့အသင်းအဖွဲ့ခေါင်းဆောင်တွေကသိပ္ပံနည်းနဲ့ Facebook တို့အင်တာနက်တို့ဗုဒ္ဓဝင်ဒေသနာတော်တွေတခြားပါဠိတော်အထကရာတွေကိုတိုက်ရိုက်ထည့်ပေးလိုက်တော့အခုဗုဒ္ဓဝင်မှာကိုပဲသိတ္တတဟာဘယ်အရွယ်ကစပြီးအာနာပါနရှုတယ်တလာသားအရွယ်ကစရှုတယ်ဟောကိုကတရားမလိုက်စားနဲ့အောင်ဗုဒ္ဓဝင်လေးလိုက်စားရုံနဲ့ပဲအာနာပါနကရေးတော့ပေါ်မလာဘူးလားနောက်6နှစ်တရားထုတ်ပြေကံဒီမှာနေစီမပฏิပဒါအလဲအလာလမ်းစဉ်အတွက်ဘယ်ဟာစပြီးရှုတယ်အာနာပါနရှုပြန်တယ်ဘုရားဖြစ်ကံဒီမိနစ်ပိုင်းအလိုအထိအာနာပါနသရုဒ္ဓဇံသမာဓိကိုခြေခံပြီးတော့မှမဟာဝဇိရဝိပဿနာဉာဏ်တော်နဲ့ယုတ်ဓာန်တွေကိုအနိစ္စဒုက္ခအနတ္တရှုတော်မူပြီးတော့ဗုဒ္ဓဖြစ်တယ်ဒီလိုဗုဒ္ဓဝင်ဒေသနာတော်တွေကတိုက်ရိုက်လာနေတော့အာနာပါနကိုလူသိများမလားဟုတ်လားခုမဟာတတိပဋ္ဌာန်ဒေသနာတော်ကြီးလည်းပဲလူသိများပါတယ်အိန္ဒိယဘုရားမှုခီးစဉ်မှာနေယုဒိလိခီးစဉ်မှာဘာကြောင့်နေယုဒိလိသွားရတာလဲလို့မေးရင်ဒီတတိပဋ္ဌာန်ဟောတဲ့နေရာတနေရာပဲဖူးလို့တွေးလို့တော်တော်လေးအဆင်ပြေပါတတိပဋ္ဌာန်ဟောတဲ့နေရာဆိုပြီးတော့တေကကျော်လောက်ကျဲတဲ့မြေဝင်းထဲမှာကုန်းမှုလေးပေါ်မှာဘာတတိပဋ္ဌာန်ဟောတဲ့နေရာဆိုပြီးတော့စုပေါင်းပြီးတော့ရောက်လာတဲ့ပုဂ္ဂိုလ်တွေမရွတ်ကြဘူးလားဒါကြောင့်တတိပဋ္ဌာန်ကလည်းလူသိများပြီးတော့တတိပဋ္ဌာန်ရဲ့နံပါတ်1ဟောတော်မူတဲ့ခေါင်းစဉ်ကလည်းအာနာပါနာဆိုတော့အာနာပါနကျင့်စဉ်လေးကိုသတော်ကောင်းတို့အားအချင်းချုပ်ဟောကြားပါမယ်အားလုံးနာယူလိုက်ရအောင်လိုက်ဆိုပါစိတ်ငြိမ်ရာခြင်းသစ်ပင်ရင်တော်တွင်ကာယမည်ဒီမလင်ခွေရှောင်းမစေထိုင်နေသတိထားရမည်ဝေလေကသာရှုသွင်းရာထောက်ပထွက်လေသိရမည်အာနာပါနရှုလို့တဲ့ပုဂ္ဂိုလ်ဟာစိတ်ကြည်ရာသစ်ပင်ရင်တောအုပ်တဏှာတဌာနကိုချင်းကပ်ပြီးတော့မှတမလင်ခွေခါလေးနည်းနည်းလေးဆန့်ထားဘယ်ဘက်လက်ဘဝပေါ်မှာညာဘက်လက်ဘဝတင်မျက်စိကိုမိတ်ပါးစပ်ကိုပိတ်ဝေလေကစပြီးတော့ရှုရပါတယ်အဲ့လိုဝေလေကစရှုလိုက်တော့ဟောပြည့်တည်ပြေးနေတဲ့စိတ်ကလေးဟာတဖြည်းဖြည်းနဲ့ငြိမ်မသွားဘူးလားငြိမ်သွားပါဘူးရှုရမယ့်နည်းတွေကလည်းတတိပဋ္ဌာန်တို့အာနာပါနသံယုတ်တို့မှာဒေသနာပေါင်းအများကြီးဟောထားတော့ရှုွက်တွေကိုဆရာတော်တို့လေ့လာကြည့်လိုက်တော့ပထမ၄ခုဒုတိယ၄ခုတတိယ၄ခုစတုတ္ထ၄ခုလို့လေး16မျိုးအဲ့ဒီ16မျိုးမှာပထမနံပါတ်1 ၄ခုကိုမောဟဝတ္တိစရောဘုရားကြီးစတ်ဆိုတဲ့လင်္ကာလေးပေါ့ဆိုကြည့်လိုက်ရအောင်တတိမြဲရာပထမဒုမာရှိတုတိလုံးစုံ400သာနိုင်တာလုံးစုံ400တာနိုင်တာသမငြိမ့်စေပြီဘုရားရှင်တော်ဘုရားကပထမတတိထားပြီးတော့ရှုရမယ်အရှိအတုံးကိုသိပြီးတော့ရှုရမယ်အရှုပြင်း၍ရုပ်ရင်းသောထွက်လေဝင်လေကိုငြိမ်းအေးအောင်ရှုရမယ်ထွက်လေဝင်လေရဲ့အစအလယ်အဆုံး၃မျိုးလုံးသိအောင်ရှုဖို့ပါဠိတော်မှာရှုပုံရှုနည်းတွေပထမ၄ခုနောက်ဝေဒနာကိုဦးစားပေးပြီးတော့ပိဋိပတိသံဝေဒီဒုက္ခပတိသံဝေဒီနောက်စိတ်ကိုဦးစားပေးပြီးတော့ရှုခွက်နောက်ဓမ္မကိုဦးစားပေးပြီးတော့အိဋ္ဌာနုပါတိအတ္တသိတာမိတိသက္ကတိမမြဲတဲ့အနိစ္စနဲ့တွယ်ပြီးတော့ထွက်လေဝင်လေရှုရမယ်
ဝိရာဂနုပတ္တိစသည်ဖြင့်16မျိုးဟောပါတယ်တက္ကအထကရာဆရာကြီးကကဏနာအနုဘန္ဒနာဖုဒနာထဗနာသံလက္ခဏာဝိဝေဒနာပါရိသုဒ္ဓိတေသင်္စအနုပဒနာရေတွက်ပြီးတော့ရှုရမယ့်နည်းထွက်လေဝင်လေနောက်အစဉ်တတိလိုက်ပြီးတော့ရှုရမှာထိတဲ့နေရာမှာစိတ်ထားပြီးတော့ရှုရမှာစသည်ဖြင့်ရှုွက်ရှုပုံဤတော်တော်ကျယ်ဝန်းပါတယ်အဲ့လိုကျယ်ဝန်းတဲ့ရှုွက်များတဲ့မှာဆရာတော်တို့နေ့စဉ်ဟောပြောနေတဲ့ပြသနေတဲ့ဆွမ်းလွန်းစတော်ဘုရားကြီးရဲ့နေကြတော့နာသီပြအထက်နှုတ်ခမ်းထိတ်ကလေးမှာစိတ်ကလေးထားပြီးတော့ထိကမြမတ္တလေးကိုရှုကြလို့ဒီလိုလေးဆွမ်းလွန်းစတော်ဘုရားကြီးကြတော့စာပေရလည်းမတတ်တော့လူရင်းတူရှင်လေးကိုမိတ်ကြားထားတာတွေ့ရပါတယ်သူရဲ့လူရင်းတူရှင်ဆောင်းပုံလေးကိုလိုက်ဆိုကြည့်အောင်ထိမှုသိမှုထိုနှစ်ခုတတိကြကြပြုဆိုကြည့်ပါဒီစကလုံးလေးကဆရာတော်တို့ငယ်စဉ်တုန်းကတော့ဆရာတော်ကြီးစာမတတ်တော့အစင်ပြေသလိုကြည်စပ်ထားတာဒီလိုထင်တာပေါ့နောက်ဆရာတော်တို့တောင်ကိုရီးယားနိုင်ငံသွားတရားပြတော့ဆိုးမြို့သာမန်သမာဓိနှီးနှောပလဲဘွဲမှာလူအောင်900 1000ကျော်လောက်ပေါ့အဲ့ဒီစကလုံးကိုဝိုင်းမေးကြတာထိမှုသိမှုဆိုတဲ့စကလုံးဟာပါဠိစာပေတွေနဲ့ကိုက်ညီပါသလားစာပေမတတ်ဘူးလို့ပြောတဲ့ဆွမ်းလွန်းစတော်ဘုရားကြီးကဒီစကလုံးကိုဘာကြည့်ပြီးတော့ဘယ်လိုရည်ရွယ်ချက်နဲ့စက်ခဲ့တာလဲလို့ဒီလိုလေးမေးကြပါတယ်အဲ့တော့သူတော်ကောင်းတို့ဘုရားရဲ့စာပေဝိသုဒ္ဓိမေတို့အာနာပါနစာလင်းနဲ့အထာကရာတို့လေ့လာကြည့်လိုက်တော့ရှုပုံရှုနည်းရှုွက်များတဲ့ကကသောပမာလို့ပါဠိလိုတွေ့ရပါတယ်မြန်မာလိုပြန်လိုက်တော့သစ်တုံးကိုလွှတ်တိုက်တဲ့ဥပမာဘာဥပမာပါလဲသစ်တုံးကိုလွှတ်တိုက်တဲ့ဥပမာပါဒီဥပမာကတော့ပရိသန္ပိဒပတ္တိမေမှာပါဠိတော်မှာလာရှိတဲ့ဥပမာဖြစ်ပါတယ်မြေနေသောမြေညွတ်နေသောမြေပြင်ပေါ်မှာသစ်တုံးတစ်တုံးကိုတင်ထားမယ်သစ်တုံးကိုဖြတ်လို့တဲ့လူတစ်ယောက်ဟာတယောက်ကင်လွှာလေးနဲ့ဒီသစ်တုံးကိုဖြတ်မယ်ပေါ့တော်ကောင်းတို့မျက်စိနဲ့မြင်အောင်ကြည့်ထားလိုက်ပါအဲ့တော့ဒီသစ်တုံးကိုလွှမ်းနဲ့ဒီနဲ့တိုက်ဖြတ်နေတော့ဒီလွှမ်းဖြတ်သမားဟာလွှမ်းရဲ့အဖျားကိုအာယုံပြုမယ်အရင်ကိုအာယုံပြုမယ်လွှမ်းသွားနဲ့သစ်တုံးနဲ့ထိရအာယုံပြုမယ်သုံးနေရတော့အာယုံပြုလို့ရတာပေါ့တို့တော့လည်းပဲသူအဓိကအာယုံပြုရမှာကလွှမ်းသွားနဲ့သစ်တုံးနဲ့ထိမထိလေးကိုအာယုံပြုရမယ်ထိမှသာလျှင်သစ်တုံးကပြတ်သွားမယ်လွှမ်းသွားနဲ့သစ်တုံးနဲ့ထိရဌာနကိုအာယုံပြုပြီးတော့တိုက်ပံများလာတဲ့အခါကျတော့လိုအပ်တဲ့ခရီးပေါက်ရောက်မသွားဘူးလားသစ်တုံးကြီးပြတ်မသွားဘူးလားလွှမ်းသွားရဲ့အဖျားလွှမ်းသွားရဲ့အရင်ကိုလိုက်ပြီးတော့ကြည့်စရာအောင်ပြုစရာလိုပါမလားဘယ်နေရာကိုအောင်ဆက်ရမယ်လွှမ်းသွားတဲ့သစ်တုံးနဲ့ထိကမြမတ္တလေးကိုအာယုံပြုထိုတူပါပဲထွက်လေဝင်လေကိုရှုလို့သောအာနာပါနရှုလို့သောယောဂီသူတော်ကောင်းသည်လွှမ်းသွားနဲ့တူတဲ့ထွက်လေဝင်လေလွှမ်းသွားကဘာနဲ့တူတဲ့သစ်တုံးနဲ့တူတဲ့နှာသီးပြာအထက်နှခမ်းပြာသစ်တုံးကဘာနဲ့တူတဲ့နှာသီးပြာဆိုတာကတော့အထက်နှခမ်းပုံမှန်ရှိနေတဲ့ပုဂ္ဂိုလ်ပေါ့အထက်နှခမ်းပြာဆိုတာကတော့အပေါ်နှခမ်းသိပ်တိုလုံးနေတဲ့ပုဂ္ဂိုလ်ကိုရည်ရွယ်ပြီးတော့ဗုဒ္ဓကနာတိကက်ကေဝမုခနိမိတ်တေဝလို့ဇာနဝိပင်ပါဠိတော်မှာအတိအကျဟောထားပါတယ်နာတိကကေဝနာတိပြာ၌တော်၎င်းမုခနိမိတ်တေဝအထက်နှခမ်းပြာ၌တော်၎င်းစိတ်ကလေးကိုတတိနဲ့တွယ်ပြီးတော့ထားရမယ်အဲ့တော့တတိတရားလေးက
လွန်သွားတဲ့တူတဲ့ထွက်လေဝင်လေလေးထွက်သွားတယ်နာသီပြားလေးထိသွားပြီးဝင်သွားတယ်နာသီပြားလေးထိမသွားပြီးထိတိုင်းထိတိုင်းထွက်တိုင်းထွက်တိုင်းဝင်တိုင်းဝင်တိုင်းထိမသွားဘူးလားထိတိုင်းထိတိုင်းတတိတရားလေးကသိနေရတတိနဲ့စိတ်ကလေးကဘာလို့ရမလဲသိနေရမယ်အမှတ်ရနေရမယ်အဲ့ဒါဘာဥပမာလို့ပြောတယ်လွှာသွားဥပမာအဲ့တော့လွှာတိုက်သမားသည်အဖျားကိုလည်းလိုက်เสียမလို့အရင်းကိုလည်းလိုက်เสียမလို့သလိုထွက်လေဝင်လေရဲ့အစအလယ်အဆုံးကိုလည်းလိုက်เสียအစကိုလည်းလိုက်เสียမလို့တော့ဘူးလို့ဒါကဖုဒနာနီးလို့ခေါ်ပါတယ်နောက်တစ်မျိုးကတကားဆောင်ဥပမာနောက်တစ်မျိုးကဘာပါလဲယရနာတွေရှိတဲ့ကိုယ်တော်ကြီးစောင့်နေတဲ့တကားဆောင်ဟာကိုယ်တော်ထဲမှာအလုတ်လုတ်နေတဲ့လူတွေကိုသွားပြီးတော့သူအာယုံပြုစရာလေ့လာစရာလိုပါမလားဒီကိုယ်တော်နဲ့မဝင်ကြတဲ့အပြင်ဘက်ကသွားလာနေတဲ့ပုဂ္ဂိုလ်တွေကိုဂရုစိုက်စရာလိုပါမလားသူအာယုံပြုမှဂရုစိုက်ရမှာကအဝင်အထွက်ကလေးတကားခုတ်ကလေးမှထိုင်ပြီးတော့ဟောဝင်သွားပြီးဟောထွက်သွားပြီးသူလက်ထဲဘာပါလာတယ်ဘာယူသွားတယ်ဒါလေးသိနေဖို့မလွယ်ပေဘူးလားထို့တူပဲနာတိပြကာယတကားမှာဝင်နေထွက်နေတဲ့လူတွေနဲ့တူသောထွက်လေဝင်လေကိုတတိတိဟုသောတကားဆောင်ကသိနေရမယ်ဒါကြောင့်ဘာဥပမာနဲ့လဲတူပြန်တယ်တကားဆောင်ဥပမာနဲ့လဲတူတယ်တခါအာနာပါနကိုရှုလို့တဲ့ပုဂ္ဂိုလ်ဟာစိတ်အစဉ်လေးထားရမယ့်နိလန်းကိုလည်းပဲယထာဓမ္မေနိဗ္ဗန္တေယဝိသံဓမ္မနရောဣဒဗန္တိယဝေသကံစိတ်တံတတိယရမနေတံလံခြေသားတို့ဟောဒီပြေးနေသောမငြိမ့်တတ်သောသိုးနေသောနွားလေးတစ်ကောင်ကိုငြိမ်အောင်ပြုလို့တဲ့နွားကြောင့်သာသည်တိုင်ကောင်းကောင်းစိုက်ပြီးတော့ကြိုးကောင်းကောင်းနဲ့ခြိလိုက်ပါတိုင်ရလည်းကောင်းနေတဲ့ကြိုးရလည်းခိုင်းနေတော့ဒီနွားဟိုဒီယုံလို့ပြေးလို့ရတယ်လားမရတော့ပါဒီတိုင်မှာပဲပတ်ချလက်ပတ်ပြေးရင်နဲ့ကြာတော့မောပြီးတော့တိုင်အခြေမှာပဲဗာပြစ်သွားမယ်အိတ်သွားမယ်ငြိမ်သွားမယ်တို့အတူပဲသတ္တနေရာလုံးကမရေမတွက်နိုင်သောဘဝများစွာကလေးကပါလာခဲ့တဲ့ကိုယ့်ရဲ့စိတ်အစဉ်တွေဇယိုက်တွေချစ်တတ်တာတွေမုဒ္ဒတာတွေပျော်တတ်တာတွေအထင်ကြီးတတ်တာတွေကာမဂုဏ်အာယုန်တွေကြံစီမှုတွေမနေ့အရာထားနေညအိယာဝင်ထိကြမ်းမနေဘူးလားတောင်ကြံမြောက်ကြံရှောက်ကြံနေတဲ့တောင်တွင်းမြောက်တွင်းရှောက်တွင်းနေတော့ကိုယ့်ရဲ့စိတ်ကလေးကိုငြိမ်သက်အောင်ပြုလို့တဲ့သူတော်ကောင်းသည်တိုင်ကောင်းကောင်းစိုက်တာနဲ့တူတဲ့ထွက်လေဝင်လေကောင်းကောင်းလေးစိုက်လိုက်ပါထွက်လေဝင်လေလေးကိုကောင်းကောင်းလေးမှန်မှန်လေးအဝင်အထွက်ညီမျှအောင်ရှုလိုက်အဲ့ဒါဘာနဲ့တူတဲ့တိုင်ကောင်းကောင်းစိုက်တာနဲ့တူတဲ့အဲ့ဒီတိုင်ကောင်းကောင်းမှာကိုယ့်ရဲ့စိတ်ကလေးကိုတတိတိဟုသောကြိုးနဲ့ချီမယ်ထွက်လေဝင်လေဆိုတဲ့တိုင်ကောင်းကောင်းမှာကပ်ပြီးတော့နေရအောင်၊ကွာပြီးတော့ဝေးပြီးတော့မနေရအောင်စိတ်ကလေးကိုထွက်လေဝင်လေတိုင်မှာဘယ်သူနဲ့ကပ်ချီထားမယ်ကျိုးနဲ့တူသောတတိနဲ့ချီထားလိုက်ဒါဆိုရင်ဒီစိတ်ကလေးဟာတတိယလည်းခိုင်နေတယ်ထွက်လေဝင်လေရလည်းမှန်နေတယ်ဆိုတော့ဟိုကြံဒီကြံကြံလို့ရပါမလားဟိုပြေးဒီပြေးပြေးလို့ရပါမလားဟိုပြေးဒီပြေးပြေးမရဘူးကြံမရတော့ဘူးဆိုတော့စိတ်ကလေးကငြိမ်မသွားဘူးလားစိတ်ကလေးငြိမ်သွားတယ်ဆိုတော့မြန်မာဝါရကိုပါဠိနဲ့ပြောလိုက်တော့သမာဓိလို့ခေါ်ပါတယ်စိတ်ကလေးငြိမ်သွားတာကိုဘာလို့ခေါ်မလဲအဲ့သမာဓိက၃မျိုးရှိပါတယ်သူတော်ကောင်းတို့ဒီချိန်ဒီခါမှာကိုယ်အိမ်မှာမိသားစုတွေနဲ့ဖုံးလေးနဲ့ကိုနေတဲ့ဇာကာလေးနဲ့အင်တာနက်လေးနဲ့ဆိုတော့စိတ်ကလေးကဟိုအာယုန်ဒီအာယုန်တွေရောက်မနေဘူးလားဟောဓမ္မမမကအသိကြီးကဇဗုသီရိဓမ္မဗိမာန်မှာတိပိဋကဆိုတော်ဘုရားကြီးတွေမြင့်ပြီးတော့တရားပွဲကျင်းပတဲ့
ဒီပိဋကဆရာတော်ဘုရားတို့ရဲ့တဏ္ဍာမှာစာမျက်နှာ8000ကျော်အာဂုံဆောင်ပြီးတော့စာမျက်နှာပေါင်းတောင်းနဲ့ချီတဲ့ရေးပြည့်တွေအောင်မြင်ထားတဲ့ပညာကုန်အောင်ပြုပြီးတော့တို့တွေသွားရောက်ဖူးမြော်မယ်တရားဓမ္မလည်းတလုံးတပါဒပဲသိသိမှတ်သားရတာမောဆိုပြီးတော့ဒီဓမ္မယုံပေါ်ရောက်လာဥပြပြဘုရားကိုဖူးမြော်လိုက်တော့ဗုဒ္ဓနုတ္တိကုသိုလ်တွေဖြစ်မသွားဘူးလားယခုလိုတရားတော်နာလိုက်ရတော့တလုံးတပါဒပဲသိသိဓမ္မနုတ္တိဓမ္မတဝနာကုသိုလ်တွေရမသွားဘူးလားစိတ်ကလေးကတော့အထိုက်လျောက်ငြိမ်မသွားဘူးလားငြိမ်သွားပါဘူးအဲ့ဒါခဏိကသမာဓိဘာသမာဓိပါလဲခဏိကသမာဓိပါစိတ်ကလေးနာသီးများမှထားပြီးတော့ဝေလေတွဲလေရှုလိုက်တဲ့အခါကျတော့စိတ်ကလေးငြိမ်သွားတာကိုခဏိကသမာဓိဘာသမာဓိပါလဲခဏိကသမာဓိပါရှုမှန်များလာတဲ့အခါကျတော့နှာခေါင်းထဲမှာ3မျိုးပထမထင်တတ်ပါတဲ့လဲအစုလဲပုံလေးလို့ဝါကွင်းအစုဝါပုံလေးလို့လေးပြေးလေးညင်းလေးလို့3မျိုးတစ်မျိုးမျိုးစပြီးတော့ထင်လာတတ်တာဒါကပါဠိလို့ဆိုရင်တော့ဩဃနမိတ်နေပဲပေါ့သူ့တဲ့ပို့ပြီးတော့အစစ်မြင့်လာတော့လာရောင်လုံးနေရောင်လုံးလာဘိမှန်လုံးလာဝင်လို့နေဝင်လို့ចេတာယာရောင်ပရမညာရောင်အဲ့ဒီလိုအယောင်အစင်းအလင်းနမိတ်တွေမိမောင်ကြီးထိုးသလိုတွေ့ရတဲ့အယောင်အစင်းအလင်းနမိတ်တွေကြတော့ပฏิဘာကနမိတ်လို့ခေါ်ပါတယ်အဲ့ဒီနမိတ်အားလုံးဟာဇာသမာဓိမရမီဖြစ်ပေါ်တဲ့ဥပ္ပစာရသမာဓိဘာသမာဓိပါလဲဥပ္ပစာရသမာဓိပါပထမရထားတာကခဏိကသမာဓိခုအယောင်အစင်းအလင်းနမိတ်တွေရလာတဲ့အချိန်ကျတော့ဥပ္ပစာရသမာဓိပထမဇန်ဒုတိယဇန်တတိယဇန်နေရလာတာကြတော့ဇန်သမာဓိဝိပဿနာရဲ့ရှေ့မှာသမာဓိဘယ်နှမျိုးပါလဲ3မျိုးကခဏိကသမာဓိဥပ္ပစာရသမာဓိဇန်သမာဓိအဲ့ဒီသမာဓိရောက်နေတဲ့အချိန်မှာလောကီသမာဓိမဲ့ခင်လို့ဒီလိုဆိုပါတယ်။ဘာမဲ့ခင်ပါလဲဒါဆိုရင်ဗုဒ္ဓဘာသာသူတော်စင်များနိဗ္ဗာန်ကိုရောက်အောင်သွားကြတဲ့အထဲမှာသွားကြတဲ့သူတော်ကောင်းတွေဟာမဂ္ဂင်10ပါးတော့မဟုတ်မဂ္ဂင်3ပါးနဲ့မသွားကြဘူးလားမဂ္ဂင်3ပါးဘာတွေပါလဲသီလမဂ္ဂင်သမာဓိမဂ္ဂင်ပညာမဂ္ဂင်သောသော10ပါးသီလစောင့်တည်တာတော့ဗာမဂ္ဂင်တွေဖြစ်နေတယ်နေ့စဉ်နဲ့အမြလည်းပဲအေယတာမျက်နှာသိပြီးပြီဆိုရင်သီလမှုဆင်ញင်ရမှာဖြစ်ပါတယ်တပည့်တော်သီတရဏဂုံ3ပါးနဲ့တကွ5ပါးသီလကိုစောင့်တည်ပါ၏ဆိုတော့ကိုယ့်ရဲ့တဏ္ဍာမှာဗာမဲ့ခင်တွေဖြစ်သွားသီလမဲ့ခင်တွေဖြစ်သွားတာသီလမဲ့ခင်ဖြစ်သွားတော့သူ့ရဲ့စွမ်းရည်ကလည်းတော်တော်ကြီးပါတယ်လောကကြီးမှာသူတော်ကောင်းတို့တည်နေကြတတ်တာပေါ့ဘယ်မှာလူသားမှုဖြစ်လို့ဘယ်မှာခိုးလို့ဘယ်မှာလိမ့်လို့ဘယ်မှာအဓမ္မစောကားလို့သက်ငယ်မရိနေနောက်လိမ့်လေသွားတာအယတိမူယူပြီးတော့ဒုက္ခရောက်သွားတာဒီပြစ်မှုဒီဒုစရိုက်တွေဟာသီလလုံလို့လားမလုံလို့လားသီလမလုံလို့ယနေ့ကဘာတဝမ်းမှာ၅ပါးသီလအလုံးစုံသောနိုင်ငံပြစ်မှုအ ਨੇ ဆုံးသောနိုင်ငံကိုဘုဒ္ဓနိုင်ငံလို့ဒီလိုသတ်မှတ်ကြပါတယ်။ဘာနိုင်ငံမှာလဲဘုဒ္ဓနိုင်ငံမှာကျွတ်တရားနာပိဋကတရားတော့တို့မြန်မာနိုင်ငံလို့ဒီလိုစိတ်ထဲထင်မှာပေါ့နော်။အဲဒါခင်ဗျားတို့ကျွတ်နေထိုင်တဲ့ဒီနိုင်ငံအပါဝင်နိုင်ငံတော်တော်များများမှာပြစ်မှုဆိုတဲ့တရင်ဟာတရက်မဟုတ်တရက်တော့မကြားတော့ဘူးလားကြားပါဗျာဘုဒ္ဓနိုင်ငံမှာပြစ်မှုဆိုတဲ့တရင်ဟာ3နှစ်တစ်ချိန်တောင်ကြားခဲ့တယ်ဘယ်နှစ်တစ်ချိန်3နှစ်တစ်ချိန်ကြားခဲ့ဘုဒ္ဓတော်ကောင်းတို့တချို့ Facebook တို့ Internet တို့သတင်းတို့ကြည့်လိုက်ရင်အဲ့ဒီလိုပြစ်မှုတွေဟာတစ်ခုနဲ့တစ်ခုဘယ်လောက်ကွာပြီးတော့သိရပါ3လတစ်ချိန်ကွာပါမလားကွာပါဗျာ3ရက်တစ်ချိန်တော့မရှိနိုင်ဘူးလားတနိုင်ငံလုံးအတိုင်းအတာနဲ့ဆိုရင်တခါတလေ3ရက်တစ်ချိန်တော့ရှိနိုင်တာပေါ့
ဗုဒ္ဓနိုင်ငံမှာကြတော့ဘယ်လောက်မှ3 နှစ်တစ်ချိန်မှာဘာကြောင့်မှလဲ5 ပါးသီလမြဲလို့ဒါကြောင့်တော်ကောင်းတို့5 ပါးသီလမြဲဖို့မလိုအပ်ပေဘူးလားလိုအပ်ပါတယ်ဗျာ5 ပါးသီလမြဲရင်ပြည့်မှုဆိုတာရှိပါမလားရှိပါဗျာပြည့်မှုမရှိရင်ခင်ဗျားတို့ကြောင့်တို့တရားနာသွားဘုရားဘူးသွားလုပ်ငန်းကိုင်ငန်းရုံသွားဈေးသွားနောက်ဆန်တင်းစရာလိုရမလားမလိုအပ်ပါဗျာအခုကြတော့ရှေ့သွားရင်နောက်ကစိတ်မှချပါမလားဒါမျိုးလေးတွေမဖြစ်ဘူးလားဖြစ်ပါတယ်ဗျာဒါသီလလုံလို့လားမလုံလို့လားသီလမလုံလို့ပါဗျာအဲ့တော့ယခုတော့တော်ကောင်းတို့7 ပါးသီလတောင်စောင့်တည်တာတော့သီလလုံနေတော့ဗာမဲ့ခင်ဖြစ်သွားတယ်သီလမဲ့ခင်ဖြစ်သွားတော့နေ့စဉ်လည်းပဲ5 ပါးသီလလောက်တော့ဒိဋ္ဌံစောင့်တည်ထားရမှာဖြစ်ပါတယ်အဲ့တော့နေ့စဉ်သီလမဲ့ခင်လေးကိုယ်တဏ္ဍာကိန်းရအောင်လိုက်ဆိုလိုက်ပါတပည့်တော်သည်သရဏဂုံ3 ပါးနှင့်တကွာ5 ပါးသီလကိုစောင့်တည်ပါ၏တချို့လူငယ်တွေကဒီသီလကဘုန်းကြီးကျောင်းသွားပြီးတော့ဩဃာသနဲ့ဆိုမှသီလဒီနေ့စောင့်တည်ထားတာဒီနေ့သီလကြီးနဲ့ဒီနေ့တရက်တော့အရက်ကလေးရှောင်အောင်ပါဒီလိုထင်တာပေါ့တကယ်တော့သီလဆိုတာကကိုယ်အိမ်မှာကိုယ့်ဟာကိုယ်လက်ဦးလေးချီပြီးတော့တပည့်တော်သည်သရဏဂုံ3 ပါးနဲ့တကွ5 ပါးသီလစောင့်တည်ပါ၏ဆိုရင်လေသီလကိုဒိဋ္ဌံသီလကိုစောင့်တည်ရရောက်မသွားဘူးလားရောက်ပါပါဗာမဲ့ခင်ရသွားတယ်သီလမဲ့ခင်ဟောသမာဓိမဲ့ခင်ရလဲသိကြီးခက်ပါမလားမခက်ပါဗျာစိတ်ကလေးပဲမှာထားမယ်နာသီးပြရောက်နေတဲ့စိတ်ကလေးကဘာကိုသိရမလဲဝင်လေကိုသိထွက်လေကိုသိ5 မိနစ်လောက်10 မိနစ်လောက်ဝင်လေထွက်လေတအားယုံနဲ့သိနေလိုက်တော့စိတ်လေးငြိမ်မသွားဘူးလားစိတ်ငြိမ်သွားတာကိုဗာမဲ့ခင်နဲ့ထည့်မယ်လောကီသမာဓိမဲ့ခင်ရသွားတာမို့ဇန်နေရမှသမာဓိကတော့ပို့ပြီးတော့ရတ္တမြောက်တာပေါ့တို့တော်လည်းပဲဒီဇန်ကတလကြာမလားတစ်နှစ်ကြာမလားဆိုတာသိနိုင်မှာမလားဇန်သမာဓိရပြီးမှဝိပဿနာပညာမဲ့ခင်အားထုတ်မယ်ဆိုရင်ဇာမယမချင်းဝိပဿနာမဖြစ်နိုင်ရင်အကြောင်းမျိုးကြောင့်ယောဂနှိစ္စလို့အသက်အန္တရာယ်ကြုံရလို့ရှိရင်သူ့မှာပညာမဲ့ခင်ဝိပဿနာမဖြစ်နိုင်ဘူးဆိုရင်လူဘဝအရတော်ဝမလားဒါကြောင့်တနေ့မှာဒီမဲ့ခင်3 မျိုးလုံးဖြစ်အောင်ကြိုးစားရမယ်မဲ့ခင်ဘယ်နှမျိုး3 မျိုးပါအခုပြောခဲ့တဲ့စကားလုံးတွေကဘယ်မဲ့ခင်ရောက်သွားသမာဓိမဲ့ခင်ရောက်သွားပြီနောက်ပညာမဲ့ခင်ပြောကြည့်ရအောင်ဘာမဲ့ခင်ပါလဲပညာမဲ့ခင်ပါဗျာပညာမဲ့ခင်ဆိုတာကြတော့နည်းနည်းအဆင့်မြင့်သွားတာမို့မူလတန်းပညာအောင်သွားတာကသီလမဲ့ခင်နဲ့တူတယ်ဆိုတော့အလယ်တန်းပညာအောင်သွားတော့သမာဓိမဲ့ခင်ပြီးမသွားဘူးလားပြီးသွားပါရဲ့အခုဘာပညာတက်ရမယ်အထက်တန်းပညာအလယ်တန်းပညာကနေအထက်တန်းပညာသက္ကသိုလ်ပညာတွေကြတော့နည်းနည်းခက်မသွားဘူးလားခက်သွားပါတယ်ဗျာအဲ့ဒီတိုင်းပဲသမာဓိမဲ့ခင်ကနေပညာမဲ့ခင်ကူတော့မယ်ဆိုတော့နည်းနည်းတော့ခက်တာပေါ့သမာဓိရနေတဲ့အချိန်ပေါ့တနေ့မှာကိုကတဏှာကြီးနှလုံးသွင်းမယ်ဆိုရင်မိနစ်45 မိနစ်50လောက်ကသမာဓိမဲ့ခင်ထူထောင်ပြီးတော့ခဏိကသမာဓိဥပ္ပစာရသမာဓိတစ်ခုခုရသွားပြီဆိုရင်ရှုတဲ့အာယုံကိုအာယုံမပြုတ်တော့ပဲနဲ့ထွက်လေဝင်လေသည်ဝါယောထွက်လေဝင်လေပါလေထွက်တဲ့ဝင်တယ်လို့သိတာကတော့စိတ်ဆိုတဲ့နန္တရားထွက်တာဝင်တာသိတာကစိတ်ဆိုတဲ့နန္တရားပါအဲ့ဒီစိတ်ဆိုတဲ့နန္တရားစောင့်ပေးတဲ့တတိတရားကလည်းနန္တရားပဲအချင်းချုပ်ကတော့ထွက်လေဝင်လေကယုတ်တရားထွက်တဲ့ဝင်တယ်လို့သိတာကနန္တရားယုတ်နံမဲ့ရှိတာငါရဲ့သူရဲ့မိမယောက်ျားရှိပါမလားရှိပါဗျာအဲ့ဒီလိုလေးသိလာတာကဒါပညာမဲ့ခင်ဖြစ်ဖို့အစပြိုးလိုက်တာပညာမဲ့ခင်ဖြစ်ဖို့အစပြိုးမလားဘူးလားပြိုးလာပါတယ်တကယ်လို့များမိနစ်50လောက်ထိုင်လိုက်လို့ဒီမဆုံးကအောင်းနာခါကအောင်းနာဒူကနာတာချင်းမျက်စိကအောင်းနာ
ဝေဒနာတွေပေါ်နေတော့ဝေဒနာတွေထင်ရှားနေရင်တော့ဝေဒနာဟာခံစားရုံသက်သက်ဝေဒနာမျှပဲငါလည်းမဟုတ်သူလည်းမဟုတ်မိန်းမယောက်ျားမဟုတ်ဘူးဆိုရင်ဒါအနတ္တသဘောလေးဝင်မသွားဘူးလားဝေဒနာဟာစောစောကသက်သာနေတာပဲသူတော်ကောင်းတို့ရောက်ခါစားတော့ကသက်သာတဲ့ဒုက္ခဖြစ်မနေဘူးလားခါကြကြလေးထိုင်လိုက်တော့ကာယကဒုက္ခဝေဒနာလေးပူးမလာဘူးလားကျင်မလာဘူးလားအဲ့ဒီပူရနာရာကျင်တာလဲခင်ဗျားတို့ကျွတ်တို့တရားအားထုတ်မထားတော့နာယဝဲလုံးလုံးချင်းနေတာတကယ်တော့ သူကသူ့ကိုစိုက်ပြီးတော့ကြည်လိုက်တော့အဲ့ဒီဝေဒနာကလည်းဖြစ်ပြီးတော့ပေါ်လာလိုက်ဖြစ်ပြီးတော့ပေါ်လာလိုက်ဆိုတော့အမြဲတမ်းပြက်မနေဘူးလားအဲ့ဒီပြက်သွားတဲ့သဘာဝလေးမြင်လိုက်ရင်ဒါအနိစ္စလက္ခဏာလေးပေါ်မသွားဘူးလားအဲ့နောက်တစ်မျိုးကရှင်တော်ဗုဒ္ဓကယံကိစီဝေရိတံတံဒုက္ခသမိတိဝရာမိခြေသားတို့ဝေဒနာအလုံးကိုသင်တို့တွေဒုက္ခလို့လည်းပဲရှုနိုင်တယ်ဝေဒနာဟူသမျှကိုဘယ်လိုလဲရှုနိုင်တယ်အဲ့ဒါကြတော့တချို့ချမ်းသာတဲ့လူတို့တချို့ဒုက္ခကြိုက်တဲ့လူတို့ကြတော့သိကြိုက်မှမဟုတ်ဘူးပေါ့သို့တော်လည်းပဲဝေဒနာမှန်သမျှဒုက္ခတွေပဲလို့ဒီလိုလေးတစ်နေ့1မိနစ်2မိနစ်5မိနစ်ရှုလာရင်ရှုထားဘူးရင်ကြုံလာတဲ့လောကရဏယ်ကိုဒုက္ခနဲ့ရှိမသွားဘူးလားဒါကဒုက္ခလက္ခဏာကိုရှုတာအဲ့တော့ဝေဒနာပေါ်လာရင်လည်းဝေဒနာကိုလက္ခဏာတင်ပြီးတော့ရှုလိုက်ပြန်ပြီဝေဒနာမရှုတတ်လို့ဝေဒနာမပေါ်လို့ရှိရင်လည်းထွက်လေဝင်လေကိုပဲဝါရောရုပ်နဲ့ထိသိစိတ်ကလေးကိုယုံနံလို့ဒီလိုသိလိုက်ရင်ဒါပညာတဲ့ဝင်မလာဘူးလားအဲ့ဒီယုံနံသည်အဖေကြောင့်အမေကြောင့်တကိုးရှင်ကြောင့်တစုံတယောက်ကြောင့်လားမိမိကိုယ်တိုင်ပြုခဲ့တဲ့မသိမှုတို့ဆွဲလန်းမှုတို့ပြုလုပ်မှုတို့ကြောင့်လားဆိုရင်မသိမှုတို့ပြုလုပ်မှုတို့ဆွဲလန်းမှုတို့အဝိဇ္ဇာတဏဥပါဒံတို့ကြောင့်လို့သိမလားဟုတ်လားသိပါပါဘယ်ပညာတဖြည်းဖြည်းတက်လာတာပေါ့နောက်အဲ့ဒီကနေပြီးတော့အနေစလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာသုံးပါးတစ်ပါးပါမြင်လာထင်လာပြီဆိုရင်တော့သမ္မတနာဉာဏ်လမ်းမှန်သွားပြီပညာမဲ့ခင်အစလမ်းမှန်သွားဒီကနေမန္တလေးသွားလို့တဲ့ပုဂ္ဂိုလ်တရားဝတီတိုင်းတို့မွေပြည်နယ်တို့ကနေလာတော့မရောက်လဲမရောက်ဘူးတော့အမြန်လမ်းမကြီးရှာဖို့မလိုဘူးလားအမြန်လမ်းမကြီးတဲ့ဝင်လိုက်ရောမြန်လမ်းမကြီးပေါ်ကနေမန္တလေးစီမောင်းသွားရင်လမ်းမစရာလိုပါဦးမလားလိုပါဗျာလမ်းမှန်မသွားဘူးလားလမ်းမှန်သွားဒီတိုင်းမှာပဲသီလမဲ့ခင်သမာဓိမဲ့ခင်နေပညာမဲ့ခင်နေစကားစားတော့အယောင်အစင်အလင်းတွေ့သလိုလိုမရသလိုလိုဖိုးရသလိုလိုစိတ်ကဟိုးထင်တည်ထင်တတ်တာကိုအဲ့တော့ယုံနာနေသဲသဲကွယ်ကွယ်တွေ့လာတယ်ယုံနာရဲ့အပေါ်မှာအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးလဲကိုယ်တိုင်ကိုယ်ကြအပြောမဟုတ်ဘူးအလုံးနဲ့တကယ်မြင်သွားပြီဆိုရင်ဒါလမ်းမှန်မသွားဘူးလားမြန်လမ်းမကြီးပေါ်မေးတင်သွားပြီဆိုတော့သူလမ်းတွဲเสียတော့ပါဦးမလားအဲ့ဒီယုံနာကိုပဲမှန်မှန်လေးအနိစ္စဒုက္ခအနတ္တရှုပြီးတော့တကယ်လို့များအယောင်တွေတွေ့လာလို့အလင်းတွေတွေ့လာလို့နှစ်သက်လို့ခန္ဓာကိုယ်ကြီးငြိမ်အေးသွားလို့အဲ့ဒီလိုနမိတ်တွေတွေ့လာရင်လည်းတချို့ကမက်ညာဘုံညာလို့ဒီလိုထင်တတ်ဒါလမ်းမှားလို့ဒီလိုဝိသုဒ္ဓိမက်ကဆိုပါတယ်အယောင်စင်အလင်းနမိတ်တွေတွေ့တာလမ်းမှန်လားလမ်းမှားလားယုံနာကိုတွေ့လက္ခဏာ၃ပါးရှုနိုင်မှာလမ်းမှန်အဲဒီလိုယုံနာတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေ့လာမြင်လာတဲ့ယောဂီသည်တဖြည်းဖြည်းနဲ့ရှုမှတ်များလာတဲ့သရတရားလည်းကောင်းလာတယ်ဝိရိယလည်းကောင်းလာတယ်ဆိုတော့မှအဖြစ်ပြတ်တင်မြင်တာတို့အပြတ်သက်မြင်တာတို့ကြောက်လာတာညီငွေလာတာစွန့်ကျင်တာ
ဒီလိုသဘောတွေထင်လာမြင်လာတာဒီအမြန်လမ်းမကြီးရဲ့ဘေးမှာ105မိုင်ကဘယ်လိုနေရာမိုင်100ရောက်တော့ဘယ်လိုဆိုတဲ့လမ်းမှာတွေ့ရကြုံရတဲ့အဖြစ်အပျက်တွေလက္ခဏာတွေဖြစ်မသွားဘူးလားဒါလမ်းမှန်လားလမ်းမလားလမ်းမှန်ပဲအဲ့ဒီလိုလမ်းမှန်ရင်နဲ့နောက်ဆုံးတော့ဝတ္တရဘူးဆိုပြီးတော့အဲ့တော့မန္တလေးမြို့မှာကျိုးဆိုပါ၏ဒီဘက်ကပဲခူးတိုင်းကမလုပ်ရမယ်နှုတ်ခွန်းဆက်ပါ၏ဒါဆိုရင်တော့မန္တလေးမြို့နေမယ်တဲ့ဝင်မသွားဘူးလားဝင်သွားပါဘူးအဲ့တော့ဝတ္တရဘူးလည်းရောက်ပုထုဇဉ်အနွယ်ကဖြတ်တောက်ပြီးတော့ဘယ်ရောက်သွားအရိယအနွယ်ရောက်သွားတာဒါဗာမက်ကင်လို့ပြောမယ်ပညာမက်ကင်အယံပိကောဘေကဝေအာနာပါနသတိသမာဓိဘာဝိတောဘုလိကတောတန်တောဇေဝပဏိတောဇာအသေဇနကောဇာသူကောဇာဝိဟာရောဥပ္ပန္နောပန္တိဘာမကေအကုသရေဓမ္မေဌာနာသောအန္တရတာပေတိဗုဒ္ဓကအာနာပါနနဲ့ပတ်သက်လို့အကျိုးအာနိသင်တွေကိုကိုရောတိုင်းတိုက်ရိုက်ဟောပါတယ်ယခုဟောလိုက်တဲ့အကျိုးကတော့ကပိလပြည်နဲ့နေတဲ့မဟာဝံတနည်းအားဖြင့်ဝေသာလီနဲ့နေတဲ့မဟာဝံတောပြိုင်တွေကဝေသာလီမြို့တော်ရဲ့အနီးမဟာဝံတောပြိုင်တွေမှာသုလမောကျွအထွတ်တွင်သောကျောင်းမှာသရင်30ဟောကြားတဲ့အာနာပါနရဲ့အကျိုးဖြစ်ပါတယ်ခြေသားတို့ခြေသမီးတို့စိတ်ကလေးကိုနာသီးပြမှထားပြီးတော့ဝင်လေထွက်လေကိုရှုခြင်းလို့ခေါ်သောအာနာပါနသတိသမာဓိကိုချိန်ပန်များစွာပွားများခဲ့မယ်ဆိုရင်မိမိရဲ့တဏ္ဍာမဖြစ်ပေါ်စဉ်ဖြစ်ပေါ်လက်တန်သောအကုသိုလ်တို့ကိုခဏချက်ချင်းငြိမ်အေးလို့ကွာလို့ခွာလို့သွားနိုင်တယ်ဥပမာအားဖြင့်နွေရာသီမှာပူပြင်းသောပူပြင်းနေသောຫນွေဥရုမှာဖုံနေထားနေတဲ့မြူတွေထားနေတဲ့အချိန်အခါမဲ့မိုးကြီးရွာဖြိုးလိုက်တဲ့ကဲ့သို့အာနာပါနမိုးကြီးကိုတနေကုန်တနေကံရွာချလိုက်တဲ့အခါအဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမကိလေသာကာမဂုဏ်အာယုန်နဲ့ခဏချက်ချင်းငြိမ်အေးပြီးတော့သွားနိုင်ပါတယ်လို့နံပါတ်1အကျိုးကိုကောင်းစွာမသွေမိန့်ကြားတော်မူလိုက်ပါပေတည်းအာနာပါနသတိဘာဝေတဘောဝိတကုပိစေရာယဒီဒုတိယအကျိုးကတော့ရှင်မေဂိယကိုဟောကြားပါတယ်ရှင်မေဂိယကိုအကြောင်းပြုပြီးတော့မေဂိယသောတံမှာဝိတက်အကျဉ်းစီအလွန်များတဲ့အတွက်ကြောင့်ဟေ့မေဂိယအာနာပါနကိုရှုလိုက်ဝိတက်ငြိမ်အေးသွားလိမ့်မယ်ဒါကြောင့်ဒီအာနာပါနကိုရှုသည်ရှိသောဝိတက်အကျဉ်းတွေလည်းပဲငြိမ်အေးလို့သွားတတ်ပါတယ်လို့ဒုတိယအကျိုးတစ်မျိုးကိုကောင်းစွာမသွေမိန့်ကြားတော်မူလိုက်ပါပေတည်းအာနာပါနသတိသမာဓိဘာဝိတာဗုလိကတာသတ္တရောတတိပဋ္ဌာနေဘာဝေတိသတ္တရောတတိပဋ္ဌာနာဘာဝိတာဗုလိကတာသတ္တဝိဇင်ကေဘာဝေတိသတ္တဝိဇင်ကဘာဝိတာဗုလိကတာဝိဇာဝိမုတ်တိပရိပူရတိဒါကတတ္တိယအကျိုးဖြစ်ပါခြေသားတော်အာနာပါနထွက်လေဝင်လေကိုရှုခြင်းဆိုတဲ့ထွက်လေဝင်လေကိုအာယုံပြုပြီးတော့တတိကောင်းလာတဲ့သမာဓိကိုပွားများခဲ့မယ်ဆိုရင်တတိပဋ္ဌာန်၄ပါးကိုလည်းပွားရရောက်ပါတယ်တတိပဋ္ဌာန်၄ပါးကိုပွားရင်ဝိဇ္ဇင်9ပါးကိုလည်းပွားရရောက်တဲ့ဝိဇ္ဇင်9ပါးကိုပွားမယ်ဆိုရင်ဝိဇာဝိမု ക്തി လို့ခေါ်တဲ့မ၄ပါးဖို့၄ပါးကိုပြည့်စုံစေနိုင်တဲ့ရောက်စေရစေနိုင်ပါတယ်လို့
တတ္တိယအကျိုးတစ်မျိုးကိုဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့လေသတည်းဓမ္မသားတော်ရာဟုလာအားဗုဒ္ဓဟောကြားတဲ့ဒေသနာပေါင်းများစွာတွေကတစိတ်တည်းသာပေါ့ခြေသာရာဟုလာဤအာနာပါနကိုပွားများခဲ့မယ်ဆိုရင်လူတယောက်ရဲ့နောက်ဆုံးထွက်လေဝင်လေဒီနောက်ဆုံးဖြစ်ပေါ်လာတဲ့ထွက်လေဝင်လေလူတရားထေရှားပြီးတော့မှချုပ်ပြောက်သွားပါပြီတဲ့မထေရှားပဲနဲ့တတိမေ့ပြီးတော့တတိလက်လွတ်ပြီးတော့ချုပ်ပြောက်သွားတယ်ဆိုတာမရှိပါဘူးရဲ့လို့သာတော်ရာဟုလာကိုအကြောင်းပြုပြီးတော့လည်းပဲဗုဒ္ဓသည်လေးခုမြောက်အကျိုးကိုဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းသာတော်ရာဟုလာအားဟောကြားတဲ့ခြေသားရာဟုလာအာနာပါနကိုလည်းရှုလိုက်အာနာပါနကိုကြိမ်ပန်းများစွာပွားများအားထုတ်တဲ့ယောဂီသည်နေ့စဉ်ရှုနေတဲ့ယောဂီဟာမဉ္ဇဉ်ပုံညာရထားတဲ့အရိယာဆိုရင်လည်းပဲနောက်ဆုံးနိဗ္ဗာန်စံဃာနီးမှာထွက်လေဝင်လေထင်ရှားပြီးတော့မှကိုနှစ်သက်တဲ့ကိုကြိုက်တယ်လို့နိဗ္ဗာန်ကိုစံလို့ရတယ်။တာမန်ပုရုဇဉ်ဆိုရင်လည်းပဲတတိတိမေမြောအော်ဟစ်ညှဉ်းညူပြီးတော့မသေးရပဲနဲ့သေကံဒီလေးမှာတတိတိအားကောင်းပြီးတော့ငြိမ်ပြီးတော့ထွက်လေဝင်လေလေးနှလုံးသွင်းပြီးတော့ထင်ထင်ရှားရှားနဲ့သေရတတ်တဲ့ခြေသားရာဟုလားဒီလိုဟောကြားပါတယ်။ဒါကြောင့်ပါဠိတော်တွေမှာဗုဒ္ဓရှင်တော်ဘုရားသည်အာနာပါနနဲ့ပတ်သက်လို့အမျိုးမျိုးချီးမွမ်းပါတယ်ပြီးခဲ့တဲ့နှစ်ပေါင်း1000ကျော်လောက်ကဒီပါဠိတော်တွေကိုအထာဂရာဖွင့်ဆိုတဲ့အထာဂရာမှာကြတော့သာတော်ရာဟုလာအားဟောကြားတဲ့ဒီနေရာကိုအကျယ်ဖွင့်ပြတဲ့အကျိုး5မျိုးဆိုတာရှိပါဒါကြောင့်အထာဂရာဆရာကြီးဖွင့်ဆိုတဲ့အာနာပါနရဲ့အကျိုး5မျိုးကိုလည်းပဲအလုံးအချင်းချုပ်လိုက်ဆိုလိုက်ရအောင်တထိုင်ထဲမှာယဟန္တာမစွာဖြစ်နိုင်သည်ဒေဂန်နီမူထိုအတူမယူဖြစ်နိုင်သည်ထိုမချွတ်ချောနတ်ဖြစ်သောအကျော်ဖြစ်နိုင်သည်သာသနာပါပစ္စေကမုံချဖြစ်နိုင်သည်နောင်ဘယမှာသောလင်းစွာသစ္စာသိနိုင်သည်အာနာပါနာယုံငါဝမုံချရနိုင်သည်ယခုပြောတဲ့အကျိုး5မျိုးကထခဏကဖော်ပြတာမြတ်ဗုဒ္ဓကိုယ်တော်တိုင်မိန့်ကြားတာကတော့စောစောက4မျိုးရှိပါတယ်ဒါကြောင့်ပြိဿပေါင်းတော်ကောင်းတို့မိမိမှာဘုရားတိုင်းအခြေခံပြီးတော့အားထုတ်တာလည်းဖြစ်တယ်ဘုရားရှင်ကိုယ်တော်မြတ်များပြုရမယ့်ကိစ္စဘယ်နှမျိုးပါလဲအဲ့ဒီ5မျိုးပြုစေမဟုတ်တဲ့အချိန်လေးတွေလူနာမြမသတ္တဝါတွေတရားနာရင်နဲ့သာဓုခေါ်တဲ့အချိန်ကြံတဲ့အချိန်တိုင်းမှာဘုရားရှင်တို့ဟာဘာနဲ့နေထိုင်တော်မူကြတယ်အာနာပါနဖလသမာပတ်ဖြင့်နေတာဆိုတော့တော်ကောင်းတို့လည်းပဲတနေ့5မိနစ်ပဲတန်းတိုင်း10မိနစ်ပဲတန်းတိုင်းဗုဒ္ဓနေတော်မူတဲ့မြတ်ဗုဒ္ဓနေတော်မူတဲ့တရားလေးနဲ့နေမယ်ဆိုရင်ကိုယ့်အတွက်အကျိုးမရှိပေဘူးလားရှိပါတယ်ဗျာကိုယ့်အတွက်အကျိုးရှိသလိုပဲကိုယ်တည်းဟူသောအကြောင်းကြောင့်သီလမဲ့ခင်ကလည်းလုံးတယ်တမာတိမဲ့ခင်ကလည်းအားကောင်းတဲ့အတွက်ကြောင့်
သူတော်ဘာဒုက္ခပေးတယ်ဆိုတာရှိရလားရှိပါဗျာမိမိနေထိုင်သလိုသူတော်ဘာကိုမိမိနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေကိုဟောနိုင်ပြောနိုင်တယ်ဆွဲနိုင်တယ်စည်းရုံးနိုင်တယ်ဆိုရင်တရားကို10ယောက်လောက်သီလသမာဓိပညာရအောင်စည်းရုံးနိုင်ရင်လူတရားဆိုရင်သီလသမာဓိပညာရှိတဲ့လူ900လောက်ရှိသွားရင်ဒီ900လောက်900ကြောင့်ဘေးဆိုတာအန္တရာယ်ဆိုတာရှိပါမလားတနိုင်ငံလုံးစည်းရုံးနိုင်တဲ့လူပေါ်လာရင်တော့တနိုင်ငံလုံးဘာဖြစ်သွားလဲငြိမ်းချမ်းသွားတဲ့အခါပြစ်မှုဆိုတာကြားပါဦးမလားပြစ်မှုဆိုတဲ့သတင်းဆိုတာရှိပါဦးမလားရှိပါဗျာဒါကြောင့်တရားတော်ရဲ့ခေါင်းစဉ်ကိုဘယ်လိုပေးထားလဲမြတ်ဗုဒ္ဓဤနေထိုင်ဤတရားတော်ပြောကြည့်ပါမြတ်ဗုဒ္ဓဤနေထိုင်ဤတရားတော်အရာကောက်လိုက်တော့ဘာတရားပါလဲအာနာပါနတရားကဲဒါဆိုရင်သူတော်ကောင်းများမြတ်ဗုဒ္ဓရဲ့တရားတော်သည်ကဘာကြီးကိုပူလောင်စေမှာလားငြိမ်းအေးစေမှာလားငြိမ်းအေးစေပါပါလူနာမြမတတ္တဝါတွေကိုပူလောင်စေမှာလားငြိမ်းအေးစေမှာလားငြိမ်းအေးစေပါပါငြိမ်းအေးစေမှာမြတ်ဗုဒ္ဓရဲ့နေထိုင်ဤတရားကိုနာကြတဲ့ပုဂ္ဂိုလ်တွေလက်တွေ့ကျင့်ကြတဲ့ပုဂ္ဂိုလ်တွေရောကြားနာကြတဲ့ပုဂ္ဂိုလ်တွေရောငြိမ်းအေးစေတာလားပူလောင်စေတာလားငြိမ်းအေးစေတာပါကဲဒါဆိုရင်သူတော်ကောင်းတို့ယခုအခါနာရတဲ့တတ္တမသဝနာကုသိုလ်ရသွားပါပြီယခုအခါသီလမဲ့ခင်ကလည်းပြီးသွားပြီသမာဓိမဲ့ခင်ပညာမဲ့ခင်ကို9မိနစ်လောက်လက်တွေ့အားထုတ်ပါမယ်သမာဓိမဲ့ခင်ကိုအားထုတ်တော့မယ်ဆိုတော့သီလကိုမိမိတို့ရဲ့နေအိမ်မှာသီလကိုပထမဆင်ခြင်ရမယ်ယခုတော့သူဘုသီလခံယူထားတဲ့ပုဂ္ဂိုလ်တွေဆိုတော့သီလထူးပြီးတော့အာယုံပြုစရာစောင့်တည်စရာလိုရလားအဲ့တော့သီလကစောစောကစောင့်တည်ပြီးတော့သီလမဲ့ခင်ဖြစ်နေပါပြီဒုတိယဘာမဲ့ခင်ပါလေအဲ့တော့သမာဓိမဲ့ခင်ထူထောင်မှမယ်သမာဓိမဲ့ခင်ထူထောင်တဲ့အခါကြိုတင်ပြုလို့ရမယ့်ကိစ္စကိုပုဗ္ဗကိစ္စလို့ခေါ်ပါတယ်ဘာကိစ္စပါလဲပုဗ္ဗကိစ္စပါသူတော်ကောင်းများဓမ္မမမကအဖွဲ့ကကြော်ညာလိုက်တော့ဒုတတွေသုဒ္ဓဗုဒ္ဓတရားပွဲသွားအောင်မှာလို့အာယုံပြုကြံစီလိုက်တော့ကိုယ်ရင်ကနေထွက်တော့မယ်ဆိုတော့ကြိုတင်ပြုရမယ့်ကိစ္စလေးတွေမှားစရာလေးတွေဝိစရာလေးတွေတော့မဆောင်ရွက်ရဘူးလားဆောင်ရွက်ရပါတယ်ဗျာအဲ့ဒါဘာကိစ္စလို့ပြောမယ်ဘုဗ္ဗကိစ္စတရားထုတ်တဲ့ပုဂ္ဂိုလ်များမှာလည်းပဲတရားတော်ရဲ့ပိုင်ရှင်ဗုဒ္ဓကိုသက်ဝင်ကြည်ညိုဖို့အတွက်နမောတတ္တနဲ့သုံးခါဆိုပေးရပါတယ်။နောက်ဒုတိယကဒီခန္ဓာကိုယ်ကြီးတွေ့တာမှုငဲ့ညာမှုမရှိရလေအောင်9မိနစ်ဆိုလဲ9မိနစ်ဖရာကိုလှူထားရမယ်။9မိနစ်မလုပ်ထားရမယ်။အဲဒီလိုလှူထားလိုက်တော့တရားအထုတ်နေတော့ဖုံးလေးလာတယ်လက်ကဖုံးလေးကင်ကျင်တဲ့စိတ်နားဖုံးတန်လေးနားထောင်ကျင်တဲ့စိတ်ရှိပါမလား။ဘာကြောင့်ပါလဲဒီလက်နဲ့ဒီနားကအခိုက်အတန့်ဘဒုလက်ဘဒုနားဖြစ်နေတယ်ဘုရားလက်ဘုရားနာအခုရှေ့မှာပန်းနေလှူမထားဘူးလားလှူထားပါဗျာလောလောဆယ်ဒီပန်းတွေကဗုဒ္ဓကိုလှူထားတော့ဘဒုရဲ့ပန်းတွေဖြစ်ဗုဒ္ဓရဲ့ပန်းတွေကိုအယံကာရောဝေယဝိဇ္ဇမမြူပဲနဲ့ဆွဲရန်ကောက်ယူသွားရင်အစဉ်ပြေပါမလားပြေပါဗျာဩပလဝင်းဆိုတဲ့အမင်းကလေးယန္တာမာလေးရဲ့အလောင်းလျာရှေးခေတ်တုန်းကပါရမီဖြည့်စဉ်မှာပိစိကဗုဒ္ဓအကြာပန်းလေးတွေလှူလိုက်ပြီးတော့ကဲလေးပိစိကဗုဒ္ဓကရုံးကြီးပဲကြာပန်းပန်မာလည်းမဟုတ်သုံးတဲ့မှာမဟုတ်ဘူးဆိုပြီးတော့မပန်ကြပဲမပြောမပြူပဲနဲ့ပြေးပြီးတော့သရိပ်ဘောကနေဗာပြန်လုပ်တယ်ပြန်ယူခဲ့တယ်အဲ့လိုအပရစေတနာတွေချုပ်တဲ့ခဲ့တဲ့အတွက်ကြောင့်တန်တရားတကွေ့မှာအခက်အခဲလေးတော့ကြုံမသွားဘူးလားကြုံသွားပါတယ်ဒါကြောင့်သူတော်ကောင်းတို့အဝိဇ္ဇာလေးပေးပြီးတော့မှပြန်တောင်းတာတို့တေဖူးလေးကျွေးပြီးမှဟဲ့ပေးဟဲ့ဆိုပြီးပြန်တောင်းရင်ဘာစေတနာချုပ်သွားတယ်အပရစေတနာနောက်စေတနာချုပ်သွားတာပေါ့နော်ဒါကြောင့်အဲ့ဒီလိုမျိုးမဖြစ်ရလေအောင်အခု9မိနစ်တရားအထုတ်မယ်ဆိုရင်ကိုယ်ခန္ဓာကိုယ်ပဲလူထားမယ်ဘုရားလူထားတော့ဒီခန္ဓာကိုယ်ကြီးက9မိနစ်ဘယ်သူပိုင်းနေတယ်
ဖုံးမြည်တယ်ဆိုပြီးတော့လက်ကဖုံးသွားကန်လိုက်တော့ဘုရားကြိုက်ပါမလားကြိုက်ပါဗျာဘာကြောင့်ပါလဲဘုရားကဘုရားလက်ဘုရားလူထားတဲ့ပစ္စည်းဆိုတော့ဘုရားမကြိုက်တဲ့အလုပ်ဖြစ်နေတာကိုတရားထိုင်ရင်ဖုံးလေးမြည်တယ်ဆိုပြီးကောက်ပြီးတော့နားထောင်လိုက်တော့ဒီနားဘယ်သူနားဖြစ်နေတာတော့ဘုရားရဲ့နားဖြစ်နေတာဒါကြောင့်ပထမနမောတတ္တ၃ကနဲ့ဘုရားကိုရှိခိုးမယ်ဒုတိယကဒီခန္ဓာ၅ပါးယုံနာ၂ပါးကိုဘုသူလူထားမယ်ဘုရားလူထားတဲ့အတွက်ကြောင့်ညောင်းလဲမပြင်းနဲ့မောလဲမနာနဲ့ရားလဲမကုတ်နဲ့နောက်တတိယကတတ္တဝါတွေမေတ္တာပို့ထားရမယ်တတိယဘာလို့ရမလဲအဲ့တော့မေတ္တာပို့ထားလိုက်တော့ကိုကမေတ္တာသမားဆိုတော့အဲ့တော့ကိုယ်ဆောင်တန်းတို့ဓမ္မဝဆောင်တန်းတို့ရက်ွယ်ဆောင်တန်းတို့မျိုးဆောင်တန်းနိုင်ငံတော်ဆောင်တန်းသာသနာတော်ဆောင်တန်းတွေကဒီလူဟာတော်တာပဲတို့မေတ္တာပို့ထားတာတို့လည်းပဲတတ်နိုင်သမျှကြည့်ရှုစောင့်ရှောက်အောင်ပါလို့တုံ့ပြန်သောမေတ္တာအကျိုးတရားတွေမဖြစ်နိုင်ဘူးလားဒါကြောင့်အာနာပါနမရှိမီပုဗ္ဗကိစ္စ၃မျိုးပြုဖို့အတွက်နမောတတ္တ၃ကဆိုကြရအောင်မြတ်စွာဘုရားဘုရားတပည့်တော်ဤခန္ဓာ၅ပါးယုံနာ၂ပါးကိုယခုတရားအားထုတ်စေအခိုက်၌မြတ်စွာဘုရားအားနိဗ္ဗာန်ကိုရည်မှန်း၍လူရန်မာဤဘုရားဘုရားတဘုံ၌ကျင်းလဲကြကုန်သောနန္ဒသတ္တဝါတို့သည်ကိုယ်စိတ်နှပြကျမ်းမာကြပါစေကိုယ်စိတ်နှပြချမ်းသာကြပါစေဤကောင်းမှုဤကုသိုလ်တို့ဤဘုဘာကကိုနန္ဒသတ္တဝါတို့အားမြတ်ပေးဝေပါ၏မြတ်ယူတော်မူကြပါသူတော်ကောင်းသူမြတ်လောင်းတို့ဤဘောသာတော်မေတ္တာဒေဝေသောကုသိုလ်အဖို့ကိုလည်းအကျဉ်းနှုတ်ကဝမ်းမြောက်ဝမ်းသာခံယူပါ၏သာဓုသာဓုသာဓုကြိုတင်ပြုရမယ့်ပုဗ္ဗကိစ္စလည်းပြီးသွားပါပြီယခုအခါဗုဒ္ဓဤနေထိုင်နည်းမြတ်ဗုဒ္ဓဤနေထိုင်နည်းဟာအာနာပါနဖြစ်ပါတယ်တလသားအရွယ်မှာပထမဇန်ရအောင်နေထိုင်ရှုမှတ်တော်မူနိုင်သလိုဒုက္ခရစရိယာကျင့်ပြီးလို့ဘုရားဖြစ်ခံဒီမှာလည်းပဲအာနာပါနသရုဒ္ဓဇန်သမာဓိရတော်မူသလိုဘုရားဖြစ်ပြီးတော်မူတဲ့အခါမှာလည်းပဲဒီအာနာပါနသရုဒ္ဓဇန်သမာဓိနဲ့အမြဲတမ်းနေထိုင်တော်မူတဲ့မြတ်ဗုဒ္ဓဤနေထိုင်နည်းတရားတော်ကိုလက်တွေ့ငါအားထုတ်ရပြီလို့ဝမ်းသာကျေနပ်စွာဖြင့်မျက်စိကိုပိတ်ပါပါးစပ်ကိုပိတ်ပါဝင်လေလေးကစပြီးတော့ရှုပါမယ်လွာသွားဥပမာကိုလှမ်းကြည့်ပါလွာတိုင်းသောပုဂ္ဂိုလ်သည်လွာသွားနဲ့တစ်တုံးနဲ့ထိကာမြမတ္တလေးကိုပဲတတိပြုအာယုံပြုနေသလိုမိမိရဲ့နာသီပြာအထက်နှကမ်းပြားလေးမှာဝင်သွားတဲ့လေအပြင်ကဝင်လာတဲ့အခါနာသီပြားလေးထိသွားပါတယ်
ထွက်သွားတဲ့လေအတွင်းထဲကနေအပြင်ထုတ်လိုက်တော့နာသီပြားလေးထိသွားထိကမြတ်မတ္တလေးကိုပဲတတိပြုတတိထားပြီးတော့အလုံးကြိုးစားပွားများရှုကြရအောင်အခုရှုနေတာဟာဘုရားတိုင်းခြေခံပြီးတော့ရှုတဲ့အာနာပါနဖြစ်ပါတယ်ငါဟာဘုရားတိုင်းအခြေခံပြီးတော့ရှုလေရှိတဲ့မြတ်ဗုဒ္ဓတို့နေထိုင်ရာအာနာပါနသမာဓိနဲ့တူတဲ့အာနာပါနကိုတို့ရှုနေရတယ်ငါရှုနေရတယ်လို့ကိုယ်ဝမ်းသာပြီးတော့ကျေနပ်ပြီးတော့ကြိုးစားရှုပေးပါဟိုကြံဒီကြံမကြံပါစေနဲ့ဟိုပြေးဒီပြေးမပြေးပါစေနဲ့လွာသွားနဲ့တစ်တုံးနဲ့ထိကမြမတ္တလေးကိုပဲအာယုံဆိုင်တတိထားပြီးတော့နာသီပြားလေးဝင်လေးထိသွားတယ်ထွက်လေးထိသွားတယ်ထိကမြမတ္တတအာယုံနဲ့ကိုပဲဂရုစိုက်ပြီးတော့ရှုနေရင်စိတ်ငြိမ်လာပါတယ်သမာဓိလို့ခေါ်ပါတယ်တဖြည်းဖြည်းနဲ့ကြာသွားတော့ထွက်လေဝင်လေဟာယုတ်တရားထွက်တဲ့ဝင်လေတို့သိတာဟာနံတရားယုတ်နံမရှိတာနှာခေါင်းရဲ့လို့မရှိတော့ဘူးငါရဲ့သူရဲ့မိမယောက်ျားရဲ့လို့မရှိတော့ယုတ်နံမရှိတော့တာလို့ဒီလိုသိလာရင်တော့ပညာမဲ့ခင်ပဲအကျုံးဝင်သွားပါတယ်သာသနာတော်နဲ့တွေ့တော့ဗုဒ္ဓရဲ့အဆုံးအမဗုဒ္ဓမြတ်ဗုဒ္ဓနေထိုင်ရာဖြစ်တဲ့အာနာပါနသမာဓိနဲ့တူတဲ့သမာဓိလေးကိုနည်းနည်းလေးညီယုံမဲ့မြည်ရအခြေခံမဲ့ရကြိုးစားပွားများအားထုတ်နိုင်ပါစေအားလုံးအချိန်စီပါပြီယနေ့တော်တဲ့လကိုနေ့မှာဇဝိသီရိဓမ္မဗိမာန်တော်မှာသာသနာ့မာမကအသင်းကကြီးမှုပြီးတော့ကျင်းပတဲ့သူတော်စင်များကြွားလာကြတဲ့သူတော်ကောင်းများတို့အားမြတ်ဗုဒ္ဓ၏နေထိုင်ဤတရားတော်ဆိုတဲ့ခေါင်းစဉ်ဖြင့်ဘုရားတိုင်း
ခြေခံအထုတ်တာလည်းဖြစ်မြတ်ဗုဒ္ဓနေထိုင်တော်မူတဲ့မိဝဲသတင်းသုံးတော်မူလေရှိတဲ့တရားနဲ့တူသောအာနာပါနတရားလက်တွေ့နာကြရကြိုးစားအထုတ်ခဲ့ကြပါပြီယနေ့ယခုနဲ့ဒီဓမ္မသဘင်နဲ့စလင်းပြီးတော့ဝေယဝိဇမြည်ရတဲ့ကုသိုလ်အတန်နဲ့ဆော်ခြင်းပန်းနဲ့ပူဇော်ခြင်းမတိလူရန်ခြင်းသီလသမာဓိပညာမဲ့ခင်တို့ကိုမိမိတဏ္ဍာမှာဖြစ်အောင်လက်တွေ့ကြိုးစားခြင်းဆိုတဲ့ကုသိုလ်ကောင်းမှုအစုစုတွေပြုလုပ်စီပူအားထုတ်ခဲ့ပါပြီဒါနကြောင့်ချမ်းသာကြွယ်ဝမြတ်တပံလာလို့သီလကြောင့်အသက်တွေရှိချမ်းမာရေးတွေကောင်းမွင်ပြည့်မှုတွေကင်းစင်ပြီးတော့တမာရီကြောင့်စိတ်တွေတည်ငြိမ်အေးချမ်းပြီးတော့ဝိပဿနာပညာကြောင့်မဲ့ဉဏ်ဘုံဉဏ်နိဗ္ဗာန်ကိုယ်စီရနိုင်ကြပါစေနိဗ္ဗာန်မရမီဇီဝရေးတွေလည်းတိုးတက်လို့ကျမ်းမာရေးတွေလည်းကောင်းမွင်လို့မိသားစုတွေပျော်ရွှင်လို့နိုင်ငံတော်ကြီးသာယာအေးချမ်းပြီးတော့ဘာသာသာသနာတွေထွန်းကားပြီးတော့နိဗ္ဗာန်ကိုယ်စီစံနိုင်ကြပါစေကုန်သတည်း